အထမဲစီတော်မျိုးတော်များတရားမနာရင်တရားနာတဲ့အခါမှာလည်းလည်းနဲ့တရားတော်ကိုနာယူလို့ရပါတယ်ဥဇောဗြဟ္မပြောကြားလို့တာကတော့တတော်ကောင်းလို့ယခုလို့အချိန်အားရသည်ဟာအဘဝနဲ့ကြတဲ့အခါအေးတက်တည်ရှိတယ်အောက်ကလည်းပဲအဘူတက်ရှိတယ်ကမင်းမျိုးပါလာတဲ့တက်ကလေးတွေကောင်းပုံမှာတင်းပြီးတော့ဒီတရားနာတဲ့ထဲမှာဘုံဘုံတို့အဖေပဲအမေပဲကြီးတွေပါလာဖြစ်တဲ့အတွက်ကြောင့်ကျမ်းမာရေးကောင်းဖို့လိုအပ်ပါတယ်။ဒါကတရားမနာခင်ပြီးတတော်ကောင်းလို့လွတ်လပ်စွာတရားတော်ကိုနာယူနိုင်ပါတယ်ဆိုတဲ့အကြောင်းလေးသာဒီကပြောကြပြတာပါ။သာသနာတော်နဲ့1563ခုနှစ်ကောဇာတက္ကတိ1382ခုတဘိုးတဲလာဆန်းကိုရေနေ့ရက်2လ2020တနင်္ဂနွေနေ့ရန်ကုန်တိုင်းဒေသကြီးတာဝန်မြို့နယ်ကြောင်မြောင်းထရက်ွယ်လုံးဆိုင်ရာသာသနာတက္ကတိဓမ္မယုံ12ချိန်မြောက်စီရင်ခြင်းပါအပ်တဲ့တရားအလူဝကြီးတွင်မြတ်ဗုဒ္ဓဤလူတော်ကြာကျေးဇူးတော်ရှင်ကမှာဗန္တိတော်မဟုတ်ဆရာတော်ဘုရားကြီးဤအတန်တော်ညံတော်ကုံတော်ကျေးဇူးတော်တို့ကိုဥထိပ်မှာပတ်စင်ထားလျင်ဓမ္မမြို့နယ်အကြောင်းမြောင်းရပ်ွယ်တွင်ရှိတရင်သုံးတော်မူကြသည့်ဆရာတော်သံဃာတော်ရှင်စင်မြတ်တို့ဤအမြန်တွေ့တွေ့တော်ဘုန်းကြီးကံဤမေတ္တာဤတို့ကိုခိုးလုံလျက်ဘဝများစွာသန္တာဆက်ဆက်ကတော်စားကြတဲ့အမိပါဆွေမျိုးညီကိုမောင်နှမပတော်ဘုသူမြည်တီမရှိကြနေကုန်သောတကုလမာတာတကုလပိတာမြေအောင်ပဟောင်းဆွေအောင်မြေဟောင်းအတော်တော်တရားနာပရိသတ်အပေါင်းတော်ကောင်းတို့ကိုပရိသတ်သမုတ်ဘက်တစ္ဆာလေးပါအခြေခံထားပြီးတော့ယနေ့ညနေညပိုင်းမှာစီရံရောမြာကိုကျေးဇူးဆက်ပြီးတော့ကျေးဇူးဆက်သောအဖြစ်ဟောကြားပေးမှာကမမိဘေခာတူဝါယာဆိုတဲ့တရားတော် ਨੇ ကျေးဇူးဆက်ပြီးတော့ဟောကြားပေးပါမယ်တရားတော်များကိုစတင်ပြီးတော့မဟောကြားမနာကြားသိခင်တရားပိုင်ရှင်းဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးဤကုံတော်ကျေးဇူးတော်လူကိုစိတ်ဝယ်မှမြို့သိချင်းညိုစိတ်ဖြင့်အလုံးကိုစီလက်အုပ်ချီပြီးတော့နမောတတ္တသုံးချင်ယူဆို၍ညီညာဖြပြရှိခိုးပူဇော်ကြတော့ကြပါအောင်စုနမောတတ္တသဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တသဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောသမ္မာသမ္ဗုဒ္ဓတ္တအလုံးမဲ့လက်စွပါကိလေသာကင်းစေဘုရားရှင်ကိုယုတိမြတ်လို့လက်စုံမူ၍ရှိခိုးပါ၏အရှင်ဘုရားဝိချလိုက်ပါအလုံးမဲဆွေတော်မျိုးတော်များတလဆာဤတရားဘုဒ္ဓကိုပြင်ဆင်ပြီးတော့တရားဓမ္မများကိုနာယူမှတ်သားနိုင်ကြပါပြီဆွေတော်မျိုးတော်များကိုကျေးဇူးဆက်ပြီးတော့ဟောကြားပေးမှာကမမိဘေခာတူဝါယာဘာတရားတော်လဲကောင်းစဉ်လေးတော့တခါကြီးဒီလိုမာကြီးဒီမမေ့စင်နဲ့เนาะတခါတလေကြတော့ခေါင်းစဉ်တောင်ပဲမေ့နေတာရှိတတ်တယ်ဟိုဘုံဘုံတော့လောခဲ့တဲ့အားနှစ်လောက်က၆တန်းဘက်မှာတရားသွားဟောတယ်ဘုံဘုံရဲ့အရင်ရှေ့မှာကမေတ္တာရှင်ဆရာတော်ဟောတယ်ဒီလိုနဲ့ဘုံဘုံတို့ဟောအောင်ပါဘုံဘုံတို့ကဖုံးဆက်တယ်ရှေ့ရဆရာတော်ဘာတရားဟောသွားလဲပြန်ပြီးတော့ဖြေပါလေတိန်တကာကြီးကျွဲဖြစ်သွားတယ်ခရာဩော်ဒါဆိုရင်ဒါက
တရားကောင်းစင်တာဆိုတော့တရားကောင်းစင်တော့မမှတ်မိဘူးခရတဲ့မှတ်မိမှရမှတ်ထားတာဟိုဒီလိုဖြစ်မှာဆိုလို့တရားကြီးတို့မာကြီးတရားကောင်းစင်လေတော့မှတ်ထားပြီမမိဘဲခါတူပွားရပြန်ပြောပါမမိဘဲခါတူပွားရမမိတာကိုမြတ်စွာဘုရားကတတိလို့ခေါ်လေတတိဆိုတာကပါဠိစကားမြန်မာလိုပြောရင်အောင့်မိတာအမတ်ရတာစင်ကြင်တာဘာရင်မမိရမှာလဲလို့ပြီးတဲ့အခါကျတော့ဒီနေ့ကမိတော်မေတော်ကြီးတို့ပြုထားတယ်ကောင်းမှုကုသိုလ်တွေမမိနဲ့ပြုထားတဲ့ကောင်းမှုကုသိုလ်တွေတပည့်တော်တို့ဘယ်ချိန်ထိအောင်တတိယရမှာတော့မနေ့ဒီညနောက်ဆုံးသေဃာတိချိန်ထိတိုင်အောင်နဲ့ကိုလုထားတယ်ကောင်းမှုကုသိုလ်တွေမမိနဲ့ကိုလုထားတဲ့ကောင်းမှုကုသိုလ်တွေမမိဘူးဆိုရင်တရားတရားကြောင့်ချမ်းသာရတယ်ကောင်းမှုကုသိုလ်တွေတော်ကောင်းတော့မမိဘူးဆိုရင်အမြဲတမ်းချမ်းသာမှုရမယ်အမမိတာကိုဘာလို့ခေါ်တယ်လဲတတိလို့ခေါ်တယ်ဘာလို့ခေါ်တယ်လဲတတိလို့ခေါ်တယ်အဲ့ဒါစီတော်မျိုးတော်တို့မှာအခုကောင်းမှုကုသိုလ်တွေအများကြီးရှိကြတယ်ဒါနာတိဟူသောကောင်းမှုကုသိုလ်သူတော်ကောင်းတွေပြုခြင်းနဲ့အလိုသူတော်ကောင်းအလိုသီလတိဟူသောကောင်းမှုကုသိုလ်သူတော်ကောင်းတို့ပြုခြင်းနဲ့အလိုသူတော်ကောင်းအလိုသမထဝိပဿနာတည်မှုသောကောင်းမှုကုသိုလ်အလုပ်တည်းယနေ့ရှိတော်မျိုးတို့လုပ်ကြပြီလုံတုံးလင်းမှာပဲမဟုတ်ပဲနဲ့လုံပြီးတည်နောက်မှာလည်းပဲဒီကုသိုလ်တွေအပေါ်မှာဝမ်းမြောက်ဝမ်းသာဖြစ်ရမယ်ကုသိုလ်ဆိုတာဘယ်လိုသဘောရှိသလဲစိတ်ကိုလည်းကြည်လင်စေတယ်ရုပ်ကိုလည်းကြည်လင်စေတယ်ကုသိုလ်ဆိုတာစိတ်ကိုလည်းကြည်လင်စေတယ်ရုပ်ကိုလည်းကြည်လင်စေတယ်အချမ်းတရားလားကုသိုလ်တရားလားကုသိုလ်တရားဣရမောရတိပစ္ဆမောရတိကတပုံညောဥပယတမောရတိသောမောရတိသောပမောရတိဒိဋ္ဌဝကမ္မဝိတုတိမတ္တနောအခုလည်းပဲချမ်းသာပဲနောက်လည်းပဲချမ်းသာပဲနိဗ္ဗာန်မရခင်မှာချမ်းသာပဲမလုခင်လုံစဲလုံပြီးတည်နောက်မလုခင်မှာလည်းပဲကောင်းမှုကုသိုလ်တွေလုပ်ရတော့မယ်ဆိုပြီးတော့စိတ်ထဲမှာချမ်းသာတယ်လုံစဲမှာလည်းပဲချမ်းသာတယ်လုံပြီးတည်နောက်မှာလည်းပဲချမ်းသာတယ်တဲ့အဲ့ဒါတခြားတရားလားကုသိုလ်တရားလားယနေ့ဆိုတော့မြတ်တို့တရားဟောပြီးကျင့်ပါလေဆိုတာတခြားလုပ်တာလားကုသိုလ်လုပ်တာလားမေ့လို့လားမမေ့လို့လားမမေ့လို့သာသနာတော်ထောက်ပံ့တဲ့ကုသိုလ်ပွဲတရားအလှူတော်ကြီးတော်ကောင်းကိုပြုကျင့်ကြပြီတရားကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်ဟာစိတ်လဲကြည်တယ်ရုပ်လဲကြည်တယ်ယနေ့ဇေရမေရတို့ရထားတဲ့ဘဝတည်တဲ့ကောင်းမှုကုသိုလ်ရဲ့စွမ်းအားကြောင့်ဘဝခန္ဓာရလာတာကောင်းမှုကုသိုလ်ရဲ့စွမ်းအားကြောင့်ဘဝခန္ဓာရထားပါပြီ။မကောင်းတဲ့အလုပ်တွေနဲ့ပဲအချိန်ကုန်သွားမယ်ဆိုရင်တဲ့ဒါဘဝအထူးကြီးကိုအလွဲသုံးစားလုပ်နေတာပဲ။ဘုရားစားရှိတဲ့တတော်ကောင်းကြီးတွေကတတော်ကောင်းတို့ကောင်းမှုကုသိုလ်တွေကျွံပြခဲ့ပြီးဒါနာတရားတွေ၊သီလတရားတွေ၊သမထဝိပဿနာတရားတွေဒီတရားတွေသတော်ကောင်းတို့မညွန်ပြခဲ့ဘူးလားညွန်ပြခဲ့တယ်လားညွန်ပြခဲ့ပြီအဲ့ဒါညွန်ပြတဲ့အတိုင်းသတော်ကောင်းတို့အခုကျင့်ကြံကြိုးစားပွားများအားထုတ်မယ်ဆိုရင်မြတ်စွာဘုရားကချမ်းသာဒုက္ခရမယ်တဲ့ဘာသာတူသည်ဖြစ်စီမတူသည်ဖြစ်စီဘုရားရှင်ဘုရောမြတ်ကြီးရဲ့တရားဆိုတာဗုဒ္ဓဘာသာရင်မှသတော်ကောင်းတို့နှလုံးသွင်းရမယ်စင်ကြင်ရမယ်ကျင့်ရမယ်ဒီလိုမဟုတ်ပါဘူးလေကျိုက်တဲ့ပုဂ္ဂိုလ်ကျင့်ပါတဲ့ကျင့်ရင်ကျင့်တဲ့ပုဂ္ဂိုလ်တော်ကောင်းလို့မချမ်းသာဘူးလားချမ်းသာပါလားချမ်းသာပါပဲတရားနာရင်အပုစင်ပညာအတိတုသ
ติดาจิมามะผูยะบวะฉันตามีอย่างเตยก็นาได้คาจะเราเลยตัวก้องโนนาบุนานี้นี่โดดูดาปอเตยเราก็ไม่ยอมไม่ดีไม่ผิดศีลเนี่ยเตยเราก็อยู่ๆดีๆนาจาบ่တော့ไม่รู้ล่ะหลุดล่ะตารุกันไตกเวตุโนทาตารุกันมนติกรโธทาไตกเวฉิตาฉิตมีโรตารุกันတကယ်ဝိဇ္ဇာချက်သမီးတို့ဓမ္မတရားတော်ကိုတာရုကံကောင်းမွန်ယူသည်စွာသူနောထနာကြကြကုန်တော်တာရုကံကောင်းမွန်ယူသည်စွာမန္တတိကရောထအလုံးသိစင်ကြီးကြကုန်တော်တရားတော်ကိုကောင်းမွန်စွာနာမည်နာပိသားတရားတွေကိုနှလုံးသွင်းမည်အဲဒီလိုအချက်ဒီနဲ့တော်ကောင်းမှုပြည့်စုံမယ်ဆိုရင်အရိယာနေပေသို့ရောက်နိုင်တယ်တဲ့အပေလေးပါတကားပိတ်ပေတယ်တရားတော်ကိုယူယူသည်သည်နာမည်နာမိသာတရားနာစေတရားရဲ့အပေါ်မှာနှလုံးသွင်းမှတ်မိတဲ့ဒါဆိုရင်ဇေရောမြတ်တို့တရားနာတဲ့ပုဂ္ဂိုလ်တွေချမ်းသာဒုက္ခမရဘူးလားရမှာလားချမ်းသာဒုက္ခရမယ်တရားတရားနာတာကလည်းတရားကြီးတွေဆိုမှာကြီးဒီရှားနာခွာနာစိန်နာတရှိဝသူတော်ကောင်းတို့တရားနာတယ်ဘယ်လိုနာတယ်လဲရှာပြီးတော့နာတယ်။ဘာဖြစ်လို့ရှာပြီးတော့နာတာလဲသူတရားပေါ်မှာနှက်တဲ့တဲ့သဘောကြတယ်။ဘယ်နေရာမှာတရားပွဲရှိတယ်လဲ။တရားပွဲရှိတဲ့နေရာတို့သွားနာမယ်။သွားသွားပြီးတော့နာတဲ့အခါကျတော့ရှာရှာပြီးတော့နာလို့အဲ့ဒါရှာပြီးတော့နာတဲ့အနာဖြစ်ရှာနာတဲ့။နောက်တစ်ခါခွာနာကိုရှာနာခွာနာလို့ပြောလိုက်တော့တရားကြီးတွေတို့မာကြီးတွေကိုနှွားစိတ်ရောက်နေတယ်ဟုတ်နှွားတွေမှာတော့ရှာနာခွာနာရှိတယ်လေကိုခွာနာဆိုတာကတော့တရားကြီးတွေတို့မာကြီးတွေတချို့ကတရားဟောတဲ့ဘုံကြီးနဲ့ရင်းနေတယ်ဒါမျိုးတို့ဝေဝေးရပဲတို့တရားနာမယ်ဒီသဘောလေးတွေရှိတာပေါ့ဘုံမလို့ကိုကြောင်ကြောင်နေပြီဆိုရင်ဘုံမလို့စီမအောင်ဒေါ်လဘတွေဝတ်ထားတာအပန်း60လောက်ရှိတယ်။ဆက်သွယ်တော့မရတော့ဘူး။ဒီနေတဝက်မှာပဲရှိတယ်။ဒါဘုံကြီးတန်ဃာတွေနဲ့ရောကောင်းတို့ခင်မင်းတဲ့ခါကျတော့တို့တရားဟောရင်တော့တို့เจ้าတော့ဘုံကြီးကပြောမှာပဲတို့တော့ကန့်နာလို့မဖြစ်ဘူး။နည်းနည်းလေးခက်ခွာခွာလေးနာမပဲ။အဲ့ဒါကခွာနာ။နောက်တော့ကစိန်နာတဲ့တရားကြီးတွေတို့မှာကြီးကိုရန်ကုန်မြို့မှာတရားပွဲတွေကျင်းပတာကအခုလိုလမ်းထဲမှာကျင်းပတာ ው လမ်းထဲမှာကျင်းပတဲ့အခါကျတော့ဘယ်ဘက်ညာဘက်ကကိုယ့်အိမ်တိုက်ခန်းလေးရှိတယ်။ဩတို့အိမ်သားလေးပဲတရားပွဲကျင်းပတာတို့အဘွားပဲနားလိုက်တာပေါ့။အောက်စင်အဘူတန်မိနေဦးမယ်။အဘွားပဲတို့အေးအေးဆေးဆေးလေးပဲနားလိုက်မယ်။ဟိုအေးဆေးဆေးနားတာကသူတော်ကောင်းတို့ဘယ်လိုနားတယ်လဲမိဖို့ကြောင့်လဲဝင်လိုက်စားလိုက်ပြန်ထွက်လာလိုက်ရှင်တို့ရန်နေတောက်လိုက်တခါပြန်ဝင်သွားလိုက်စားလိုက်ပြန်ထွက်လာလိုက်ဖိုက်ကတပိတိပိနဲ့ပြေးလာပြေးလာတော့တော်တော်ကတော့ဘက်ကလည်းတိုင်းလေးပေါ်မှာထိုင်လိုက်မဖြစ်သေးပါဘူးဆိုထပြီးတော့တခါမြို့ပေါ်ကျတော့ဝင်သွားလိုက်ထပ်စားလိုက်အဲ့ဒါကတော့စိန်နာလို့ခေါ်တယ်အရာတရားတော်ဆိုတာတော်တော်ကတော့နာရဖို့ဆိုတာလွယ်သလားခက်သလားစီရောမျိုးတို့ဖြည်တာကနည်းနည်းနည်းသေးတယ်ခက်ပါတယ်ဘုရားဆိုတော့မယ်တော်ကြီးတယောက်အတန်ပဲကြားတယ်အကုန်လုံးဖြည်ရမှာဒီဘက်ချမ်းသာအောင်ဘုဘက်ချမ်းသာအောင်ဖြည်ရမယ်တရားတော်နာဖို့ဆိုတာလွယ်သလားခက်သလားသိပြီတော့ခက်ခဲတယ်အခုတခါကြီးတို့မိုက်ဒီအခုဒီမှာအတန်ဒီဘုန်းတော်စောစောပိုင်းတော့ကရှေ့ကိုရောက်ထက်ကပါမှာဟောတယ်ဟိုတဏှာကနေပြီးတော့မန်တက်ရောက်ဖို့ကိုမနှဲလန့်လျှောက်ရတယ်တခါကြီးကိုမိတယ်တရားဝေကျင်းပါတဲ့တခါကြီးတခါကြီးလူကြီးဘလားလို့ရှိတယ်လေဒီလိုလို2000ကျော်ပါတယ်ဖေရတဲ့အဝေးကြီးတချို့ဆိုရင်တွေ့ရဘူးမလွယ်ဘူးအမှန်တမ်းဝေးဝေးကြီးမှာနာနေရတာကျိုးဘလိုချက်တာနဲ့နာရတယ် LED နဲ့နာရတယ်ဒီလိုနာရတာပေါ့ဆိုလိုတာကတော့တရားတော်နာဖို့ဆိုတာတခါကြီးတွေတော်မာကြီးတွေတိတ်ပြီးတော့ခက်ခဲပါတယ်ခက်ခဲတဲ့တရားတော်ကောင်းတော့မနာရဘူးလားနာရတာလား
ဇိနာတော့မနာကြနဲ့ပေါ့ဗျာတကကြီးတွေတော့မွားကြီးတကယ်တကယ်ကြတော့ကိုယ်တိုင်ဆိုတော့ကောင်းလို့လာပြီးတော့နားလိုက်တဲ့ခါကျတော့ပို့ပြီးတော့ပြည့်စုံတယ်ပို့ပြီးတော့လည်းတရားတော်ကိုအရင်စူးစူးဆက်ဆက်ရှိတယ်နှလုံးသွင်းလို့ရတယ်ဒါလေးလိုတာပေါ့ဟိုတမင်းစားလို့ရတာလူတိုင်းသိတယ်စိတ်ကူးနဲ့စားလို့ဘိုက်ပြေပါမလားမပြေဘူးလက်တွေ့စားမှာဘိုက်ပြေမှာပေါ့တချို့လည်းပဲတရားတော်တီဗီကနေလာတာပဲဗီဒီယိုကလည်းလာတာပဲနားလို့ရတာပဲဒီညမှာတော့သွားပြီးတော့တို့အပူမခံတော့ပါဘူးဒီလိုပေါ့ဗျာခကကြီးတွေတော်မှပြီအဲတော့နားတော့ဟာတိတ်ပြီးတော့ခက်ခဲပါတယ်ဒါနေပြောချင်လားအခုစီတော်မျိုးတော်တို့ပူဇော်ပွဲကြီးကျင်းပါလားဘာပူဇော်ပွဲလဲလို့မေးရင်ဓမ္မပူဇာတရားအလှူတော်ကြီးသူတော်ကောင်းတို့အလှူပွဲကြီးကျင်းပါလေပွဲတဲ့ပူဇာစားပူဇာနေရနိုင်ဣတ္တမင်္ဂလမုဒ္ဓမံပူဇော်သင်ပူဇော်တိုက်တဲ့ပုဂ္ဂိုလ်တို့ကိုပူဇော်ခြင်းသည်ကောင်းမြတ်တဲ့မင်္ဂလာတရားမည်တယ်ပူဇော်တိုက်သူပူဇော်မှုမှတ်ယူမင်္ဂလာကောင်းနာလုတ္တမင်္ဂလာကောင်းနာပြောရမင်္ဂလာကောင်းနာကြံစီရမင်္ဂလာယနေ့ဆွေတော်မျိုးတို့ကောင်းတဲ့အလုပ်တွေမလုပ်ဘူးလားမလုပ်သလားမလုပ်ပါဘူးခင်ဗျာကောင်းတဲ့အလုပ်တွေလုပ်တာသည်တခြားတရားလားမင်္ဂလာတရားလားမင်္ဂလာပါဘူးအဲ့ဒါမင်္ဂလာဆောင်တယ်လို့ခေါ်တယ်ဗျာခင်ဗျာကြီးပြောမှားကြီးဒီကောင်းနာတွေပြောမယ်ဆိုရင်မင်္ဂလာဆောင်တယ်လို့ခေါ်တယ်ကောင်းနာတွေကြံစီမယ်ဆိုရင်မင်္ဂလာဆောင်တယ်လို့ခေါ်တယ်အခုဆွေတော်မျိုးတို့တရားနာတဲ့ပုဂ္ဂိုလ်များကောင်းတာတွေသတော်ကောင်းတို့အလုပ်တွေကောင်းတဲ့အလုပ်တွေလုပ်နေလို့ဘာဆောင်တာလဲမေးရင်မင်္ဂလာဆောင်တာပြန်ပြောမယ်ဘာဆောင်တာလဲမင်္ဂလာဘွဲကြီးကျင်းပါနေတာပေါ့ဘုရားတိုင်းရောင်းရမှာမင်္ဂလာဘွဲကျင်းပါရင်တစ်ချိန်တစ်ခါပဲကျင်းပါခွင့်ရတယ်အခုသတော်ကောင်းတို့ကောင်းတာတွေပြောတာမင်္ဂလာကောင်းတာတွေလုပ်တာမင်္ဂလာကောင်းတာကြံစီတာမင်္ဂလာဆိုတော့သူတော်ကောင်းတို့ဘာပွဲကျင်းပါတာလဲမေးရင်မင်္ဂလာပွဲကျင်းပါနေတာပူဇော်တိုက်သူပူဇော်မှုမှတ်ယူမင်္ဂလာပူဇော်တဲ့ပူဇော်တိုက်တဲ့ပုဂ္ဂိုလ်တို့ကိုပူဇော်မယ်ဆိုပြီးတော့ဒီနေ့တတိတရားနဲ့ပူဇော်ပွဲကြီးကျင်းပါတာအဲ့ဒါဆီတော်မျိုးတို့အပူဇော်ကံတိုက်တဲ့ပုဂ္ဂိုလ်တရားဘယ်လိုပုဂ္ဂိုလ်လဲဘုရားတရားတန်ခါယရဏသုံးပါးနဲ့တကဝမိပါဆရာသမား၅မျိုးရှိတယ်။ဒါကအပူဇော်ခံထိုက်တဲ့ပုဂ္ဂိုလ်၅မျိုး။ဘယ်နှမျိုးလဲ၅မျိုးရှိတယ်။ပူဇော်ရမှာကတော်ကောင်းတို့ဘယ်နှမျိုးလဲမေးရင်၂မျိုး။ဘယ်နှမျိုးလဲ၂မျိုးပါ။အမိတာပူဇာဓမ္မပူဇာ။အမိတာပူဇာဓမ္မပူဇာ။အမိတာပူဇာဆိုတာကသံသင်္ကန်ကြောင့်စီ၄ပါးသောပစ္စည်းတွေနဲ့လူဒန်းပူဇော်တာကိုအမိတာပူဇာလို့ခေါ်တယ်။ဓမ္မပူဇာခန္ဓာနာဘာယုံဏ္ဍမသင်္ခါရတရားတွေအပေါ်မှာရှိမှပွားများအထုတ်တာကိုတော့သတော်ကောင်းတို့ဓမ္မပူဇာလို့ခေါ်တယ်။အမိတာပူဇာနဲ့လည်းပဲပူဇော်ရမယ်။သာသနာတော်ကြီးတိုးတက်ဖို့ရန်အတွက်ဇေယတကသာသနာသုံးပြကြီးမှချမ်းသာရ။ယနေ့သူတော်ကောင်းတို့သာသနာတော်မြတ်ကြီးတည်ရှိနေတယ်။ဒီနေ့တက္ကသိုလ်တော်မိုင်းဒီသွမ်းသင်္ကန်ကျောင်းစီ၄ပါးသောပစ္စည်းတွေနဲ့ထောက်ပံ့ပြီးတော့သာသနာတော်ကိုစောင့်ရှောက်နေကြတာ။ဆရာတော်သံဃာတော်ကြီးတန်ဃာတော်ရှင်သူမြတ်များကတော့ဒီမြတ်စွာဘုရားဟောတဲ့တရားတော်ကြီးမပပြအောင်ထိမ့်သိမ်းစောင့်ရှောက်လာတာ။ဒီနေ့ဒီတိုင်အောင်တော်ကောင်းတို့တရားဓမ္မတွေနာကြားခွင့်ရနေတာတန်ဃာတော်ရှင်မြတ်ကြီးရဲ့ခြေစူးတာသံသင်္ကန်ကျောင်းသေး၄ပါးသောပစ္စည်းတွေနဲ့လူနန်းနာကိုတော့အာမိတာပူဇာတယ်ဓမ္မပူဇာကခန္ဓာ၅ပါးယုံနဲ့၅ပါးသင်္ခါရတရားတွေကိုရှုမှတ်ပွားများအားထုတ်နေတာကတော့တော်ကောင်းတို့ဒါကိုဓမ္မပူဇာလို့ခေါ်တယ်အဲ့တော်ကောင်းတို့မတ်ကချင်းတဲ့ပုဂ္ဂိုလ်ရေချမ်းကချင်းတဲ့ပုဂ္ဂိုလ်တရားကိုယ်လည်းတည်းမှာဆွမ်းရှိရမယ်၊ပန်းရှိရမယ်၊ရေချမ်းရှိရမယ်၊ဓမ္မသာလည်းဘုရားထံသွားပြီတော့ဒီလိုပန်းကပ္ပဤဆွမ်းကပ္ပဤဓမ္မပြည့်စုံမှာပေါ့
Tiada buzul jinak bego dia bahkan angaba yuna dema tengara dia dia bama cuci dia cini. Semua biro ni dia bego mata ni dama tiada buzul mapo. Erak buzul biro tu. Yang singgurong jadi ya kongsi suku membido apa ni? Aku buzul ni dape. Kongo ayo biro buzul mesuhi. Kuduri mayo ure kuduri dua me. Era sudah meru le dan nama aku belum terbori hari si le. Jauh si ilan si di si le. Ini jauh si ilan si di babi lo jauh si ilan si di sedang lelu mene. Jauh dan nanda de kili tadi hari si do. Kili tadi ya kalau badi udah kili tadi ya doa di udah kili tadi ya moha di udah kili tadi ya. Tapi rokwalai, loba doa moha mana dari wujud ini desa, hari kan noda sejak kau itu tayo kiri ta serva, loba diu do kiri ta doa diu do kiri ta moha mana dari diu do kiri ta dia di, ini kemiru berujur ya tanda mampasih dah lah sih dah lah, sih ni. Tiada tapi ramai orang yang datang naya kiri dada. Di kiri dada ni ada si ni tu orang orang tu caw deh lan ne tengah ne surat bodi ada si ni dada. Yang sahaja dia ni ada orang orang ni di kiri dada ni jadi masih jauh. Tunggu deh tak bodi yang masih jauh. Lagian dia ada belau berdua. Kaya sahaja dia ni ada orang orang ni tunggu si dia di kiri dada masih jauh. Negeri di rumah ini jauh dari landa dari taboria masih dahulu. Di negara orang bego nara bego mian ya dalam mah. Kini dah ni jadi si ni lima soyen lekan orang tiaru ni tu dia kajar. Jauh dari taboria si pada bosi. Jauh dari taboria si jadi lu si jadi kini dah dia di silu. Pada dia di silu le. Kami bawa masyarakat berusir dari kiri dari agak nenek lah, miamia lah, miamia bapa ya, ayah si hari. Ada siapa berusir? Aku, dari kiri dari hari yang ni biro, tuh kiri dari kajaro. Dari tiu tu kiri dari hari. Ada roba yang kami mampu kita dua luti masih dari tempat dia. Tadi sura bale abeh amusi, abeh lima guca aw luka di tadi dia be. Aku terangkan awamnya nale aw jodoh kajar aw muda amuda mi luna jama buku terdewalu tonai cari. Jadi dia biru mana bo? Paramada desan ini jom esuin terangkan aw hari dia terdewal luna buku terdewal masih bau dekana ngapa? Jangan dia awal si bari. Karena apa? Jangan dia lalu dah dorong lu nani dia akhirnya, cini dia akhirnya. Di rumah dorong lu, kau yang biar ini tini bersuin, apa music, titi dia, kini bari. Aku sudah nurut rumah aku dia nani dia akhirnya. Karena apa napa? Cece biar karena apa napa? Di sini rojia apa, kena apa, pengiraan itu apa dah, lengah jauh. Ajaran jauh no, jauh ni, eh. Di biro itu lu pilih ni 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 apa jauh sih le, ada biro jauh sih dah, boleh kaji di rumah ini. Tapi biro jauh jisu ni ada. Nyata pernya apa, kena apa yang ada yang lu tini, apa yang si jadi music kemari, apa yang apa ini kemari. Aku terangkan lo jauh dari lantai surah. Kita nama si dia, dari diu tu kiri tadi ya. Doa diu tu kiri tadi ya. Di kiri tadi ya, tu si ni lu, jauh si lantai di sini jahre. Rasanya saya biasa berumur jika jauh lantai pogo miago, aku macam lantau, si pime, ni pime. Jauh dari lantai pogo miago macam ni, saya biasa.
ရညေဒုက္ခမူလေးဝါသုံးညာဂရိဝဘိကောအနုတ္တရိယဒါသံဗုဒ္ဓံဘယံဓမ္မကံဟောတိယဩသတိပင်ဝါတပင်အောက်မှာပဲဖြစ်ဖြစ်လူသူမနည်းတဲ့အယက်ဒေသမှာပဲဖြစ်ဖြစ်ဘုဒ္ဓတော်ကောင်းတို့လင်းရန်ကနေပြီးတော့မောင်ပိုက်တဲ့အခါတဲ့အဲ့ဒီအခါမျိုးဆိုရင်သိပ်ပြီးတော့လူတွေကကြောက်တတ်တာပဲတဲ့အကြောက်တတ်ဘူးလားကြောက်တတ်သလားကြောက်တတ်တယ်ဒိစိတ်တဲ့နေရာမှာတော်ကောင်းတို့တယောက်တည်းနေရမယ်ဆိုရင်မနည်းရဘူးလေကြောက်တယ်လန့်နေလင်းရံကနေပြီးတော့ကိုလိုလင်းရံကနေပြီးတော့မောင်းသွားမယ်ဆိုရင်ချောက်လိုက်တာရဲ့ဖားစိတ်တဲ့ဘလို့ဖြစ်မှမသိဘူးကြောက်စီတတ်တဲ့ကိလေသာတရားတွေရှိနေလို့အဲ့ဒါလိုကြောက်လန့်မှုတွေဖြစ်နေပြီဆိုရင်တဲ့မြတ်စွာဘုရားရှင်ဘုရောမြတ်ကြီးကအခုအမိတ်ရှိပြီမကြောက်နဲ့တဲ့အဘိယရှိကုရောမြတ်ကြီးရဲ့ဂုံတော်တွေနဲ့သာနေပါအဲ့လိုဆိုရင်ကြောက်เสียရမလို့တော့အကြောင်းနဲ့တော့တဲ့ညသောအဘိယရှိကုရောမြတ်ကြီးရဲ့ဂုံတော်ကဘယ်နှပါးရှိ၉ပါး၉ပါးရှိတယ်ဘယ်နှပါးရှိ၉ပါး၉ပါးရှိတယ်ရှိရတဲ့ကကြီးကြီးရမှာအတန်ထွက်နေသေးတယ်အဲ့တော့ဘုရားရှိကုရောမြတ်ကြီးရဲ့ဂုံတော်ကျေးဇူးတော်ဂုံတော်၉ပါးဟာဒီဗုဒ္ဓဘာသာသရောစင်သရောကောင်းနေဖြစ်သည့်အားလျော်စွာမရတဲ့ပုဂ္ဂိုလ်ဒီနေ့ဒကာကြီးတွေတော်မှာဒီတည်းမှာတရားမှမပါဘူးအကုန်လုံးမရဘူးလားရတာလားအကုန်လုံးဖြားတယ်။ဆရာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုံတော်၉ပါးကိုအာယုံပြုပြီးတော့ဆီတော်မျိုးတို့တစ်ခေါက်တော့ပူဇော်မယ်။ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောရှင်ဘုရောမြတ်ကြီးရဲ့ဂုံတော်ကျေးဇူးတော်၉ပါးရှိတယ်။တဘာဝအာယုံပြုပါ။အဲ့ဒီတည်းကဇီတော်မျိုးတို့အရဟံအရဟံကိလေသာကိစင်တော်မူသောမြတ်စွာဘုရား။မြတ်စွာဘုရားရှင်ဘုရောမြတ်ကြီးရဲ့ဂုံတော်ကိုအာယုံပြုပြီးတော့ရှင်ဘုရားဤပူဇော်ပါဤမြတ်စွာဘုရား။ဒီနေ့ခင်ဗျားတို့မေတော်ကြီးတို့ကိုးကွယ်နေတဲ့မြတ်စွာဘုရားရှင်ဘုရောမြတ်ကြီးကိလေသာမြုံမြမရှိအညစ်အကြေးမရှိတန်ရှင်းတော်မူသောမြတ်စွာဘုရားတည်းနေ့ဇေရောဘုရားရဲ့တဏ္ဍာမှာတော့ပူလောင်စီတတ်တဲ့ကြောင်းလန်စီတတ်တဲ့ကိလေသာအညစ်အကြေးတရားတွေရှိနေပါသည်တတော်ကောင်းတို့ကိုးကွယ်နေတဲ့ဘုရားရှင်ဘုရားမြတ်ကြီးကတော့ဒီကိလေသာအညစ်အကြေးမရှိတော့ဘူးလောဘတိဟုသောကိလေသာအညစ်အကြေးဒေါသတိဟုသောကိလေသာအညစ်အကြေးမောဟတိဟုသောမာနတိဟုသောဒိဋ္ဌိတိဟုသောဒီကိလေသာအညစ်အကြေးတွေမရှိတော့ဘူးတန်ရှင်းစင်ကြင်နေတယ်ဒါကြောင့်ကိလေသာကင်းစင်ဘုရားရှင်ကိုယုတ်သေးစွာဖြင့်ဘုရားတပည့်တော်ရှင်ကိုပါဤကုသောပါဤမြတ်စွာဘုရားနေ့စဉ်နေ့မြတ်တရိယာပြီးတော့ပူဇော်နေရမယ်ဘယ်နေရာမှာပဲသွားသွားဘယ်နေရာမှာပဲရောက်ရောက်ဘာအလုပ်တွေပဲလုပ်လို့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဂုံကျေးဇူးကိုဘယ်တော့ခါမှမမေ့ပါနဲ့မမေ့တာကိုဘာလို့ခေါ်တယ်လဲတတိလို့ခေါ်တယ်တတိတရားနဲ့မြတ်စွာဘုရားရဲ့ဂုံတော်တွေပွားနေမယ်ဆိုရင်ပွားနေတဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာအကုသိုလ်ဖြစ်တာလားကုသိုလ်ဖြစ်တာလားကုသိုလ်တွေဖြစ်နေရင်တတော်ကောင်းတို့စိတ်လဲကြည်မယ်ရှုပ်လဲကြည်မယ်ကိုယ်ကကောင်းပြန်ကောင်းသောတန်အမှန်ကြားရမည်ကောင်းတာတွေလုပ်တော့ကောင်းတာတွေကြားရမှာပေါ့ကိုယ်ကမကောင်းပြန်မကောင်းသောတန်အမှန်ကြားရမည်ကောင်းတာကြားခြင်းကောင်းတာပင်နေ့စဉ်ပြုရမည်နေ့စဉ်လုပ်ရမည်နေ့စဉ်ကြံရမည်ကောင်းတာတွေကြားခြင်းကောင်းတာတွေပဲလုပ်တယ်ဘုရားရှင်ဘုရောမြတ်ကြီးရဲ့ဂုံတော်တွေကိုအာယုံပြုပြီးတော့ဆင်းခြင်းယူခပွားများနေတဲ့ပုဂ္ဂိုလ်တရားသူတန်တန်မှာတခြားဖြစ်တာလားကုသိုလ်ဖြစ်တာလားကုသိုလ်ဖြစ်နေတယ်ဘယ်ချိန်ယူရမှာလဲတပည့်တော်တို့ကဘယ်ချိန်အာယုံပြုရမှာလဲအချိန်တိုင်းအချိန်တိုင်းတတိယနေပါတွားနေလဲတတော်ကောင်းတော့ဂုံတော်ပွားပြီးတော့တွားမင်းဒီဂုံတော်နဲ့လာနေရင်တဲ့ဒီနေ့ကမိတော်မေတော်ကြီးတွေရဲ့တဏ္ဍာမှာကြောက်စိတ်လန့်စိတ်ပြီးကင်းပါလိမ့်မယ်မကြောက်တော့ဘူးမလန့်တော့ဘူး
စီးပြီနေပြီကြောက်တဲ့လက်နဲ့ဆိုတဲ့ပုဂ္ဂိုလ်များမြတ်စွာဘုရားရဲ့ဂုဏ်တော်ကိုမမိတ်ပါနဲ့အာယုံပြုပြီးတော့ပွားပါအခုမကျင်တတ်တဲ့ဒေါသတရားဆိုတော့မြို့တော်လူတိုင်းမှာဒေါသဖြစ်မှုတွေအဲ့ဒီဒုက္ခတရားဟာအေးစီတတ်တဲ့တရားလားဆိုတော့မဟုတ်ဘူးပူလောင်စီတတ်တဲ့တရားကိလေသာတရားတဲ့။ငါဤကိုယ်ပင်ဒေါသဝင်းကဝင်လာဒေါသအနိုင်ရအောင်ဒေါသကင်းစင်ဘုရားရှင်ကိုကြည်ညိုကြော့မိပါ၏။ဒီလိုလေးမြတ်စွာဘုရားရဲ့ဂုဏ်ကိုအာယုံပြုပြီးတော့ကြည်ညိုလိုက်မယ်တဲ့။ဘုရားရှင်ဘုရောမြတ်ကြီးဆိုတာကိလေသာမျိုးများမရှိ။ယနေ့ဆိုတော့မြို့တော်ရဲ့တဏ္ဍာမဒေါသတရားတွေဖြစ်နေမဲ့ကုံတော့မကုံဘူးထူရကပသွားလိမ့်မယ်ထူရကဘာဖြစ်မလဲပသွားလိမ့်မယ်ကုံခြင်းလေဆိုရင်တော့ဝိပဿနာရှုမှကုံမှဒါနပြုံသီလစောင့်တည်ုံလေးနဲ့တော့ဒီကိလေသာတရားကတက္ကကြီးတို့ဝိုင်းအပြီးအပိုင်မချုပ်နိုင်ဘူးဝိပဿနာတရားနဲ့ရှုမှမှသာလဲကိလေသာတရားတွေချုပ်မယ်တရားသောပုဂ္ဂိုလ်တရားသောပုဂ္ဂိုလ်ကမကြည်နှက်ဘူးလေဒေါသဖြစ်တယ်ဒေါသဖြစ်ရင်ဒေါသဖြစ်တဲ့ပုဂ္ဂိုလ်တယောက်ကအရင်ပူလောင်တာပဲဒေါသဖြစ်တဲ့ပုဂ္ဂိုလ်တယောက်ကတော်တော်ကောင်းလို့ဘာနဲ့တူတယ်လေလူတယောက်ကိုမကြည်နှက်လို့မိခဲနဲ့ပေါက်လိုက်မယ်ဆိုရင်အဲ့ဒီမိခဲကိုအရင်ကန်ရင်အရင်မပူလားပူသလားအရင်ပူတယ်ကိုယ့်ကိုယ်ကိုတော်တော်ကောင်းလို့ပြန်ပြီးတော့ဆင်ခြင်းအော်ငါဒေါသဖြစ်နေပါလားဒေါသဆိုတာမကောင်းတဲ့တရားပဲအကုသိုလ်တရားပဲလို့ပြန်ပြီးတော့ဖြေလိုက်မယ်ဆိုရင်အဲ့ဒီဒေါသငြိမ့်ကြသွားမယ်ကုံတော့မကုံဘူးဒီဒေါသတရားငြိမ့်သွားတဲ့အခါကျတော့ဒေါသကြောင့်ဖြစ်ပေါ်လာမဲ့ဆိုးရိုးတရားဟာဖြစ်ခွင့်မရတော့ဖြစ်ခွင့်ရမှာလားငါဤကိုယ်တွင်ဒေါသဝင်လာဝင်လာဒေါသအနိုင်ရအောင်ဒေါသကင်းစင်ဘုရားရှင်ကိုကြည်ညိုကြော့မိပါ၏အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားမြတ်စွာဘုရားရှင်ကိုရိုမြတ်ကြီးရဲ့ဂုဏ်တော်ကိုအာရုံပြုပြီးတော့တပည့်တော်တပည့်တော်မှတို့ရှိဖို့ပါဤမြတ်စွာဘုရားတချို့မြတ်စွာဘုရားကငါဘုရားရှင်ကိုရိုမြတ်ကြီးရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုဘယ်တော့မှမမေ့ကြပါနဲ့တို့တော်ကောင်းတို့ရဲ့တဏ္ဍာမကြောက်စိတ်လန့်စိတ်တင်များဖြစ်နေမယ်ဆိုရင်မြတ်စွာဘုရားရဲ့ဂုဏ်တော်ကိုပါတဲ့ကတပါးပါအာရုံပြုပြီးတော့ရွတ်ဖတ်တည်စေလိုက်ပါ။ကောင်းကျိုးချမ်းသာတွေမရဘူးလားရမှာလား။မရပါဘူး။ကဲလေပြီးတော့ဆိုဖယားကိုလဲ။ဖယားကိုလဲ။စိတ်မဆွဲ။တမင်းတရိယာနေပါ။ဖယားကိုလဲ။စိတ်မဆွဲ။တမင်းတရိယာနေပါ။နှခေါဆူရရှိကရုံးမြတ်ကြီးရဲ့ဂုံတော်ကျေးဇူးတော်တွေကိုသူတော်ကောင်းတို့မမိပါနဲ့အဲ့ဒီဂုံကျေးဇူးကိုမမိခြင်းအပြင်အရိယာနိဗ္ဗာန်သို့ရောက်နိုင်တယ်တဲ့မိစ္ဆာဒိဋ္ဌိအယူရှိတဲ့သာဟာတရားအဘိဓိတဲ့ပုဂ္ဂိုလ်ကမြို့တွင်နဲ့ဝင်သားဖြစ်တဲ့ပုဂ္ဂိုလ်ကမြို့ပြင်ပတ်မှာနေတော့လက်ပေါ်မှာကျန်နေခဲ့တာအခုတို့ညာပိုင်းချင်းဘုလူတွေသူတော်ကောင်းတို့ထွက်တဲ့အခါကျတော့လေဘုံမှာရှိတဲ့ကလေးလေးစားကောင်းမဲ့လို့တော့လေဘောကလေးကတတော်ကောင်းတော့နှုတ်ထဲကညွတ်နေတာ။ဘာညွတ်တယ်လဲ။နမောဗုဒ္ဓတ္တဗုဒ္ဓတ္တမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောရှိဖို့ပါဤမြတ်စွာဘုရား။နမောဗုဒ္ဓတ္တနမောဗုဒ္ဓတ္တနှုတ်ကညွတ်နေတာ။ဒီဘလူတွေစားခွင့်မရတော့ဘူး။ကဲတို့တတော်ကောင်းပြန်မှမိပြီ။အဲ့လိုအပ်တည်အရာ။အိုးနန်းတော်တဲကဒကာကြီးတို့မကြီးတွေပွဲတော်ကိုယူကြည့်ရတယ်။မနေ့မတော်အလင်းရောက်တဲ့အချိန်ပြောက်လို့လိုက်ရှာဒီကွာတွေ့။ဒီကလေးမယူနိုင်ဘူး။ဒါထူးဆန်းနေဖျားထန်ရအောင်။ရသော်ဘုရားရှင်ကိုရောမြတ်ကြီးကတော်ကောင်းလို့ဒါနတရားတွေသီလတရားတွေသမဏတရားတွေဟောပြီးတဲ့အခါကျမှဝိပဿနာတရားသစ္စာတရားပြီးဓမ္မတရားသစ္စာဘုရားမဟုတ်လားဟောတာလားသစ္စာဘုရားဟောပြီဘ
ဘုရားရှင်ကိုယ်တော်မြတ်ကြီးကတော်ကောင်းတို့ဒါနရဲ့နောက်မှာသစ္စာတရားဟောတယ်။သီလတရားရဲ့နောက်မှာသစ္စာတရား၊သမထတရားရဲ့နောက်မှာသစ္စာတရား။သစ္စာတရားကတော့အနစ်ချုပ်ပေါ့။ဘုရားရှင်ကိုယ်တော်မြတ်ကြီးကသစ္စာဘယ်နှပါးဟောတာတလဲမင်းရင်၄ပါးဟောတာတယ်။ဘယ်နှပါးဟောတာလဲ။ဒုက္ခသစ္စာ၊သမုဒယသစ္စာ၊និရောဓသစ္စာ၊မဂ္ဂသစ္စာ။သစ္စာဘယ်နှပါး။၄ပါးပါ။ဒီခါတော့ပြောကြည့်ပါဦး။မက္ကသစ္စာဖြစ်ခြင်းလို့ဖြစ်မဖြစ်ခြင်းလို့မဖြစ်အဲ့ဒါသစ္စာ၄ပါးအစီတုံးစီတော်မြတ်တို့ဘဝခန္ဓာရတဲ့ပုဂ္ဂိုလ်များကတော့သမုဒိယဒုက္ခသမုဒိယဒုက္ခနဲ့ဒုက္ခဆက်လဲနေတာလေဒီတော့သစ္စာနဲ့မက္ကသစ္စာမပေါ်ခဲ့ဘူးမရခဲ့ဘူးတဲ့သမုဒိယဒုက္ခနဲ့ပဲတဏှာဆက်ရလဲခဲ့ကြတာရဲ့ချင်းကတော့မြန်ချင်းသစ္စာတရားတွေဟောလိုက်တဲ့အခါကျတော့ဇောဇောတုန်းကမိစ္ဆာတိတိအယူရှိတဲ့သာဖာနေရဘုဒ္ဓဘာသာမဟုတ်ဘူး။ဘုရားရှင်ကတော့မြန်ချင်းရဲ့တရားတော်ကိုနာကြားပြီးတကားလာပုဂ္ဂိုလ်တ attva အစွဲကြီးကင်းစင်သွားပြီ။ခန္ဓာငါးပါးယုံတရားနဲ့နန္တရားအကျိုးတရားသူ့အလိုလိုဖြစ်တာမဟုတ်ဘူးအကြောင်းကြောင့်ဖြစ်တာ။အကြောင်းပေါ်မှာဉာဏ်ရှင်တော်တန်တရားဝိသိကိစ္စစဉ်အကျိုးခန္ဓာရဲ့ပေါ်မှာငါးတရားယောက်ျားမိန်းမပုဂ္ဂိုလ်တ attva မပါတဲ့အခါကျတော့ဒိဋ္ဌိပြုဒိဋ္ဌိနဲ့ဝိသိကိစ္စပြုတ်ပြီးတော့သောတာပန္တိပါတိသွားသောတာပန္တိရင်အဘယ်တကားပြိသွားပြီအဲ့ဒါတော်ကောင်းတို့အခုစေတော်မြတ်တို့တရားနာတဲ့ပုဂ္ဂိုလ်များဂတိမမြဲသေးဘူးတဲ့အရိယာနယ်ပယ်သို့မရောက်သေးရင်ဘယံပဒါပြီးတင့်နိုင်လေတဲ့အခုသောတာပန္တိသွားပြီအရိယာနယ်ပယ်သို့ရောက်သွားပြီဘယံပဒါပြီးမတင့်တော့ဘူးဘယံမရာပေးဆိုတာဖြစ်ချင်ရာဖြစ်နိုင်သေးတယ်လူလည်းပဲပြင်ဖြစ်နိုင်တယ်နတ်လည်းပဲပြင်ဖြစ်နိုင်တယ်မြမလည်းပဲပြင်ဖြစ်နိုင်တယ်အပေလေးပုံဒိဋ္ဌနာလည်းပဲရှောင်းနိုင်နေသောတာပန်ဒီသွားပြီဆိုရင်အပေတကားလုံးဝပိတ်သွားပြီဘယံမရာပြီမသိတော့ဘူးဟိုနွေရာတိမှာတော်ကောင်းတော့အပင်တစ်ပင်ကအရွက်လေးတွေကျွေးကြနေတယ်ကျွေးကြလာတာတော့သိတယ်အဲ့ဒီကျွေးကြလာတဲ့အရွက်ကုန်းပေါ်မှာကြာမလားရည်ထဲမှာကြာမလားမြုံထဲမှာကြာမလားဘယ်သူမှမပြောနိုင်ဘူးလေဒီလိုပဲတဲ့တက္ကကြီးတွေတော့မှားပြီတစ္ဆာမသိသေးဘူးဆိုတဲ့ပုဂ္ဂိုလ်များဟာတဲ့အချိန်ပြည့်အပင်လေးပုံဒိဋ္ဌာနာမရောက်နိုင်ဘူးလားရောက်နိုင်သလားရောက်နိုင်တယ်အခုသူတော်ကောင်းတို့လူနဲ့မြမတ္တဝါခန္ဓာ၅ပါးဖြစ်ပါသည်ဒူမလဲခန္ဓာ၅ပါးနတ်မလဲခန္ဓာ၅ပါးယမမလဲခန္ဓာ၅ပါးပုဂ္ဂိုလ်တ attva အပြောခန္ဓာ၅ပါးပဲရှိတယ်လို့သူပြီးတာနဲ့တခါကြီးတူမိုင်းတည်းသောတာပန်တည်သွားပြီအဘယ်တကားမပိတ်ဘူးလားပိတ်တယ်လားအဲ့ဒါတော်ကောင်းလို့ဝိဇ္ဇာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်ဘုရားတရားတော်နားလိုက်တာဒါဆိုဝိဇ္ဇာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်ကနမောဗုဒ္ဓတ္တဘယ်လိုရတာလဲခလေးလေးရခလေးတို့တဘာဝဒိုးပြစ်တိုင်းစော်တာခရုံးကတော့သူတော်ကောင်းတို့ကလေးတဘာဝဆိုတာရှိတယ်အခုတော့ကလေးတဘာဝပျက်စီးကုန်ပြီပေါ့ကလေးတွေဟာသူတော်ကောင်းတို့အခုကအရွယ်လေးလမ်းလေးလျှောက်တတ်ပြီဆိုတာနဲ့ကြောင်းထားရတော့ပါဆိုတော့ကလေးတဘာဝပျက်စီးသွားတယ်ခရုံးကဒုပိတန်းနေပါလေဆော့တယ်တယောက်သောပုဂ္ဂိုလ်ကနမောဗုဒ္ဓတာနမောဗုဒ္ဓတာဆိုပြီးတော့ရွတ်ခတ်ပြီးတော့ပြတဲ့အခါကျတော့ဆော့တဲ့အခါကျတော့နိုင်ဝဲရတယ်တဲ့ဆော့တော့ကမိစ္ဆာတိယူရှိတဲ့ပုဂ္ဂိုလ်ကကလေးလေးရဩသူဒါလေးဆိုလို့နိုင်တာပဲငါလည်းပဲဒါလေးဆိုအောင်မှာပဲဆိုပြီးတော့သူ့နောက်ကလည်းဆိုတော့နိုင်ပွဲရတယ်တရားစီတော်မြတ်တို့ကိုမွေးထားတဲ့သားတွေသမီးတွေမြည်တွေမြစ်တွေပိဋကသုံးပုံရဲ့အနစ်ချုပ်နမောဗုဒ္ဓတာဒါလေးသင်ပေးတဲ့အကကြီးတွေတို့မှာကြီးတွေသားတွေသမီးတွေမြည်တွေရှင်ဟဲ့သားတွေသမီးတွေမြည်လေးဒါလေးဆိုသားဟဲ့နမောဗုဒ္ဓတာဗုဒ္ဓသာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောရှိခိုးပါ၏။ဒါနည်းဆိုတော့ဒီလိုသင်ပေးရမှာတက္ကကြီးတွေတော်ကြီး။ဒါရင်မကြည့်ဘူးလားကြည့်သလား။အရေးကြီးတယ်။မျိုးစီဆိုတာချမှကြံမှမချရင်တက္ကကြီးတွေတော်ကြီးမကြံနိုင်ဘူးတော့။ကြံနိုင်ပါမလား။ကြံနိုင်ဘူး။အဲ့ဒါဆိုတော့မြတ်တို့ဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုဏ်ကျေးဇူးကိုမမေ့ပါနဲ့။မမေ့လို့ရှိရင်သတော်ကောင်းတို့ကုသိုလ်တွေဖြစ်မယ်ကုသိုလ်ဖြစ်ရင်မကြောက်တဲ့ပုဂ္ဂိုလ်ဖြစ်မယ်အခုမြတ်စွာဘုရားက
အဘိယရှင်ဂုရုမြတ်ကြီးရဲ့ဂုံတော်ကျေးဇူးတော်တွေကိုရွတ်ဖတ်ဖို့ပွားများဖို့မိနေပဲဆိုလို့ရှိရင်အဘိယရှင်ဂုရုမြတ်ကြီးဟောကြားထားတဲ့တရားတော်ရဲ့ဂုံတော်ကျေးဇူးတော်တွေကိုတော့ဘယ်တော့ခါမှမမေ့ပါနဲ့မြတ်စွာဘုရားထပ်ပြီးတော့မမေ့ဘူးလားမေ့တယ်လားအဘိယရဲ့ဂုံတော်ကိုပွားဖို့မိနေမယ်ဆိုရင်အဘိယရှင်ဂုရုမြတ်ကြီးဟောကြားထားတဲ့တရားတော်ကိုမမေ့ပါနဲ့တရားတော်ရဲ့စွမ်းအားတက္ကသီတေဝမကြီးနံပါတ်1ငရတလိဇံပြိတ္တာအတွေ့ဆိုတဲ့အပေလေးပုံလေးဌာနမကြာရောက်ဖို့ရန်တွေတာစီပြိတ္တတဲ့တရားတော်ရဲ့စွာအားနံပါတ်2လူချမ်းသာနတ်ချမ်းသာမြမချမ်းသာကိုရောက်အောင်ပို့ပြီးတဲ့တရားတော်ရဲ့စွာအားနံပါတ်3ဟိုခြင်းနာခြင်းသိခြင်းကိညာဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုရောက်အောင်ပို့ဆောင်ပေးရလဲတရားတော်ရဲ့စွာအားပါပဲတရားတော်ရဲ့စွာအားဂုံကျေးဇူးတည်းတည်းမများဘူးလားများသလားဒါကြောင့်တရားနာလင်အပူစင်ပညာအတိတုလူတိုင်းလူတိုင်းမှာတော်ကောင်းတော့အပူတွေမရှိဘူးလားရှိသလားရှိပါတယ်သူကြည့်တော့လေအပူနဲ့ကိုယ်ကြည့်တော့လေအပူနဲ့ပါပဲတခါကြည့်တယ်တော်ပါကြီးလေးကြည့်လိုက်ရင်တော့တော်ကောင်းတော့အပူငိမ့်တဲ့ရောင်ရောင်အပူငိမ့်တာမဟုတ်ဘူးငိမ့်တဲ့ရောင်ရောင်ရှိနေကြလူတိုင်းလူတိုင်းမှာအပူတွေမရှိဘူးလားရှိသလားရှိပါတယ်အဲ့ဒီအပူတွေကိုငိမ့်စီတတ္တကတခြားနာတရားလားတရားပါဗျာတရားတော်ဟာအပူငိမ့်စီတယ်အခုတရားနာနေတဲ့ချင်းဘာလို့တာလဲလို့မေးရင်အပူငိမ့်အောင်အပူထုတ်နေတာဘာကြီးအောင်အပူငိမ့်အောင်အပူထုတ်နေတာတခါကြည့်တယ်ဥပမာကြီးဓမ္မဟောဝေဒကတိဓမ္မစတဲ့တရားအလုံးကိုလုံးတဲ့ပုဂ္ဂိုလ်တရားတော်ကပြန်ပြီးတော့ဆောက်ရှောက်ပါလေသာသိပြီးတော့အရေးကြီးတယ်တက္ကသီတေဥမာကြီးဥပ္ပုံတို့ကြောင့်မှာတလားတကြီးစကံပွဲရှိတယ်ဝါရွဲဝါဝါဥပ္ပုံနေတိုင်းလုပ်တယ်ခရုံးကတော့ဘုံဘုံတို့စာအားပြီးတော့ကနဥ္စာကတော့တရားဟောဖို့တော့တက္ကသီတေဥမာကြီးတွေပလင်မပြည့်စုံဘူးအခုတပြေးတပြေးနဲ့တရားတော်ရဲ့စွာအားကသိပြီးတော့မြင်ပါတယ်တရားအလုပ်ကိုလုပ်တဲ့အခါကျတော့ကောင်းလို့တော်ကောင်းလို့ပြည့်စုံလာတယ်ဒါလေးပြောချင်တာပါတလားတစ်ချိန်တော်ကောင်းလို့စကံဝဲလုပ်တယ်ဝါရွံ့ဝါပါဥပ္ပုန်နေတယ်ရှိတယ်အလူရှင်မရှိရင်ကိုယ့်အကိုကျွေးတယ်ကိုယ်တိတ်တန်တဲ့ကိုအစတော့ကအတိုင်းပဲအလူရှင်ရှိရှိမရှိရှိဥပ္ပုန်တဲ့ဘလောက်ပဲလာလာကိုကျွေးမယ်ဆိုတဲ့အာယုံမပြူတာလားသူကလည်းသူပုံမှန်လေးအလုပ်လုပ်တော့တရားလုပ်လို့တော့တရားတော်မဆောက်ရောက်ဘူးလားဆောက်ရောက်တယ်တခါကြီးတွေဥမာကြီးတွေအဲ့ဒါဆိုတော့တို့တို့တရားတော်ကဆောက်ရောက်တာလေးကိုတော့ဘုံဘုံတို့ကကိုတွေးလေးပေါ့ဗျာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့ကောင်းတော်တွေကိုအာယုံပြုပြီးတော့ရွတ်ဖတ်တယ်ပဋ္ဌာန်းဒေသနာတော်ဘိဒေသနာတော်တွေရွတ်ဖတ်တယ်တဲ့စေတယ်ဘုံဘုံတို့အသက်20ကျော်လောက်ကယန်းဖြစ်ကစားတော့ကကားအစီအစဉ်ဖြစ်တယ်9ရောက်ချက်ချင်းသေးတယ်16ရောက်လောက်တန်ရရတယ်တန်ရရတဲ့ပုဂ္ဂိုလ်တွေကရိုးရိုးမဟုတ်ဘူးလက်ကြီးတွေကျိုးပြီးတော့လက်ကြီးတွေထွက်သွားတာတော့ခြေထောက်ကြီးတွေခါတဲ့ကျိုးသွားတာတော့လက်ကြီးတွေဆိုရင်အယိုးကြီးထွက်နေတယ်အဲ့ဒီမှာဘုံဘုံတို့လည်းပါတယ်အဲ့ဒါတော့ကောင်းလို့ကားကနှစ်ပတ်သုံးပတ်လောက်လည်တဲ့အခါကျတော့အပေါ်မှာမိုးကကြီးမိုးတာတော့အဲ့မိုးကကြီးဖောက်ပြီးတော့ထွက်ကြတာကားတော့ရှေ့ကိုပါသွားပြီဘုံဘုံထွက်ကြတဲ့တည်းမှာဘုံဘုံတပားတဲ့တည်းမောင်တဲ့နေရာကခရစ်ယာန်အကုန်လုံးခရစ်ယာန်နေကြီးပဲဂုံးမောကကြီးလိုက်ရင်မြစ်ပင်လယ်ကြီးကြီးတောင်တန်းပေါ်ကဆင်းလာတာကားကအဲ့မှာကားမောက်တယ်အပင်တပင်ကိုသွားပြီးတော့တိုက်တော့ကားဟုတ်သွားတယ်ကားထဲမှာပါသွားတဲ့ပုံကိုယ်တည်းအကုန်လုံးအကျိုးပဲအကုန်လုံး900လောက်တည်တယ်အဲ့မှာကားရဲ့အလဲတဲ့ဒီဘက်ကတိုင်ကုန်ဒီဘက်ကတိုင်ကုန်အလဲမှာကြတော့သူကမျိုးနဲ့မလန်မကန်းကလာပြီးတော့ပွဲတော်ရဲ့လုံမှာဖြစ်တာတွေ့ကြောင်းဒီမှာငါးဘုံကြီးတွေရေခဲတစ်တာကြီးတွေအပြည့်ပါတယ်တစ်ချက်လောက်ဆောင်းလာကြတဲ့ဒူးလောက်တစ်ချက်ဆောင်းလာကြတဲ့ဒူးကောင်းကအောက်ပိုင်းကိုလုံးဝပြတ်အဲ့ဒီကနေပြီးတော့ထွက်လာပြီးတော့ငါးဘုံကြီးလောင်းပြီးတယ်။အောက်ကျတော့ဘုရားဟုတ်ပြုတဲ့ပုံသဏ္ဍာန်နဲ့မြတ်စွာဘုရားရဲ့ဂုံကျေးဇူးစောစောကဘုံဘုံတို့ပြောခဲ့တဲ့ဘေးပဋ္ဌာန်းတွေကိုရွတ်ပြီးတော့အောက်မှာ
မောကြာပြီးတော့ဖယားဝိပုရေပုံတရာနေဖြစ်နေတယ်နှုတ်ကလည်းပဲရွတ်နေတယ်ဟိုရွတ်တဲ့ဆိုတဲ့နေရာမှာဟိုထိတ်လို့လန်းလို့ကြောက်လို့ရွတ်တာကတမျိုးငကိုလုံးကတိုင်းကျွတ်လို့အာစင်ငန်ရှိလို့ရွတ်တာကတမျိုးဒါလည်းလူသေးတယ်အဲ့ဒါရွတ်ပတ်နေတဲ့အခါကျတော့ဘာမှမဖြစ်ဘူးအခုနဖူးလေးနည်းနည်းပေါ်လာရဲ့ဘယ်ဘက်မျက်လုံးလေးချော့လာရဲ့အဲ့တော့အစားတော့ဒါလေးပဲသူတော်ကောင်းတို့ဖြစ်တယ်ဘာမှမဖြစ်ဘူးဆိုလိုတာကမြတ်စွာဘုရားရဲ့ဂုံတော်ဂျေဇုတော်တွေကိုကာမထောကိယံတန်လေးပဲရွတ်သွားတယ်ကာမမှလည်းရွတ်ဖန်နေတယ်ဒီရဲ့ဆွမ်းအားကြောင့်အခုသာသနာပြုခွင့်ရနေတာဘယ်မျက်လုံးတစ်ချက်ချုပ်တာလဲမချုပ်လို့ချုပ်မှန်းတော့မသိဘူးအလှမပြေဘူးတရားတော်ရဲ့ဆွမ်းအားဘာရဲ့ဆွမ်းအားတရားတော်ရဲ့ဆွမ်းအားဒါမှပြောချင်တာပါအလှမပြေဘူးဆိုတာတရားတော်ရဲ့ဆွမ်းအားကိုပေါ်လွှဲစီခြင်းလို့အဲ့ဒါဆိုတော့မျိုးတို့တရားတော်ကိုအာယုံပြုနေမယ်နှလုံးသွင်းစင်ကြင်နေမယ်ဆိုရင်ကြောက်တတ်လန့်တတ်တဲ့စိတ်တွေသတော်ကောင်းတော့မကြောက်တော့ဘူးမလန့်တော့ဘူးလေတရားကောင်းတော်ကသတော်ကောင်းတော့ဘယ်နှပါးရှိတယ်လဲမေးရင်6ပါးရှိတယ်ဘယ်နှပါးရှိဘုရားကမေတော်ကြီးဘုန်းကြီးထောင်ပြတာကိုတွေ့ရလားဘယ်နှပါးလဲ6ပါးပရမ5ချောင်းထောင်ပြတယ်လीနောက်တစ်ချောင်းထောင်ပြတယ်ဒါဆို6ပါးပေါ့ဒါကြောင့်ဘုန်းကြီးတို့ခြေကနာများပေးနေလားမသိဘူးလေမထင်သေးဘူးပေါ့ဗျာတခါကြီးတွေတော့မာကြီးတချို့ကလည်းပဲလက်တွေပါလေထောင်ပြရဲစင်အေးဘုန်းကြီးကတော့ထောင်ပြရတော့မကြမကြလက်ထောင်ပြရတယ်သူတော့ပေးနေတာပဲနဲ့တူတယ်ဆိုသွားတွေ့ရင်တော့ကိုယ်ကရကိုယ်တိုင်နဲ့ကိုယ်ကံပဲတခါကြီးတွေတော့မာကြီးဟိုဘုန်းကတို့မော်ဘီဘက်မှာကငကတော့ကနှလုံးသုံးလုံးပေးတာတွေတိတ်ပြီးတော့ခင်စားတယ်ဘုန်းကြီးကလည်းပေးဒီနေရာမှာလည်းပေးဟိုနေရာမှာလည်းပေးဒီနေရာမှာလည်းပေးအကြောင်းမှကျဲတဲ့အခါကျတော့ရက်ွက်နေနေတော့ဥဒ္ဒရင်းဘေးရနေပြီးတော့ပြပချတယ်။ဒါတန်ရှင်းနေပါလေလောက်ပါတယ်။ကပိရတယ်။တနေ့တော့ဒကာကြီးတို့မိုင်းဒီမီးရှို့မဲ့တဲ့ကအလေးလေးတလေးတွေ့တယ်။အဲ့ဒါလေးဘုံကဖတ်ကြည့်တယ်။ဘာလေးလဲမသိဘူးပေါ့။အတိတ်စိတ်ပြီးတာလေးဖြစ်နေတယ်။အဲ့ဒီအတိတ်စိတ်ပြီးတာကလည်းဒကာကြီးတို့မိုင်းဒီထူးထူးဆန်းဆန်းဘုံကြီးဒီနေ့ကြည့်အောင်မမေ့ဘူး။ထူးဆန်းလို့မမေ့ရဘူးပေါ့။သိကျင်သလား။မသိခြင်းမနဲ့တူတယ်မသိတယ်မပြောပြတော့ဘူးသိခြင်းနဲ့ဆိုလည်းမပြောပြတော့ဘူးအဲ့ဒီအသေးစိတ်ကတခါကြီးတူမာကြီးလေးဘလူးလေးရေးထားတယ်ဘလူးသုံးကောင်အမီးထောင်နောက်ဆုံးဘလူးနှလုံးယူတယ်ဒါနဲ့ပဲချဲပေါက်နေတယ်တခါကြီးတူမာကြီးစဉ်းစားကြည့်ဟိုလူတွေဟာဆင်းရဲလာပြီဆိုရင်လမ်းပေါ်ကနေပြီးတော့ဖြတ်ပြီးတော့လိုက်ကြတယ်ကញ្ញာဝရိယသုံးကဏ္ဍနဲ့ကြိုးစားမှသာလေတတော်ကောင်းတို့ရမှာပါဖြန်းနှံလိုက်လို့မရပါဘူးဒါကြောင့်မြတ်ရှိခိုးတော်မြတ်ကြီးကတော့ဗာမိတ်ထားတယ်ဒီခန္ဓာကနေပြီးတော့နောက်ခန္ဓာလို့ခြင်းဒုက္ခပဲကွာဒီခန္ဓာကနေပြီးတော့နောက်ခန္ဓာမလို့ခြင်းတော့ဒုက္ခပဲတဲ့ရှင်သာရိပုတ္တရာမတိမြတ်ကြီးကိုလည်းမေးတယ်ပြပိုက်တယောက်ကဒုက္ခနဲ့ဒုက္ခလောကထဲမှာအပြောများတယ်ဒုက္ခဆိုတာဘာလဲဒုက္ခဆိုတာဘာလဲအဲ့ဒါဒီတော့ကိုပြောပြပါမယ်ဆိုတော့အေးဒုက္ခဆိုတာတခြားမဟုတ်ဘူးကွာတဲ့ဒီခန္ဓာကနေပြီးတော့နောက်ခန္ဓာလို့ချင်းဒုက္ခကွာတဲ့ဒီခန္ဓာကနေပြီးတော့နောက်တော့မှခန္ဓာမလို့ချင်းအဲ့ဒါဒုက္ခတဲ့အခုတော်ကောင်းတော့မြတ်စွာဘုရားရှင်ဘုရောမြတ်ကြီးဟောကြားတဲ့တရားတော်ရဲ့ဂုံတော်ကျေးဇူးတော်ဘယ်နှပါးရှိ6ပါးရှိတယ်ဘယ်နှပါးရှိတယ်လဲအဲ့ဒီ6ပါးဒကာကြီးတွေတို့မိုင်းတွေပူဇော်ရရအောင်ဒုက္ခတော်ဘဂဝသတ္တမောတန်ဒိဋ္ဌိကောအာဟာလိကောဣမဘာတိကောဩဟာလိကောပိစေယတိရိယောဝါဒီယိပဏ္ဍပါရှိတယ်လေအပ္ပသဝါဒီယသတော်ကောင်းအလုံးလှုပ်တဲ့အခါသတော်ကောင်းတို့ချက်စီရကြောက်စီရမလို့ဘူးတဲ့အခုလိုသတော်ကောင်းတို့အဲ့တော့ဗျာဟောကြားတဲ့တရားတော်ရဲ့ဂုံတော်6ပါးဂုံတော်6ပါးသတော်ကောင်းတို့မရတာလည်းမဟုတ်ဘူးအကုန်လုံးရကြတယ်နောက်ကတိတ်ပြီးတော့မထွက်ဘူးဖြစ်နေတယ်တကယ်တကယ်ကြတော့နှုတ်ထွက်ရမှာပေါ့ဟုတ်ရဲ့လားနှုတ်ထွက်မှလည်းပဲညံထက်မှာနှုတ်မထွက်ရင်တကယ်ကြီးတိတော်မကြီးညံထက်မှာပေါ့အဲ့ဒီတရားဟောတော့6ပါးတဲ့ကတော်ကောင်းလို့အေဟိလာဘပတ္တရှုပါတန်တိတိကောတန်ခံပဠိတဘောကိုယ်တိုင်ရှုရင်ကိုယ်တိုင်သိကိုယ်တိုင်မြင်ကိုယ်တိုင်ခံစားတွင်ရပါလိမ့်မယ်အေဟိလာဘပတ္တရှုပါဘယ်သူကခေါ်တာလဲ
ရုပ်တရားနဲ့ဉာဏ်တရားယုံနာတရားတွေကတတော်ကောင်းလို့ခေါ်တာအခုတရားနာလိုက်တဲ့အတတော်ကောင်းလို့နိုင်ွက်ကျော်သွားပြီပူရာတွေပြမယ်တောင်းနာတင်းနာနာရာဂျင်နာကြိုက်တာခေတာတွေပြမယ်ငကိုရုံးကအမူယာနဲ့မတူတော့ဘူးဒူးသေးလားမတူတော့ဘူးငကိုရုံးကအမူယာနဲ့မတူလို့တကကြီးတွေတုံမကြီးအခုပလင်ဘောကနှမ်းကြည့်လိုက်ရင်ဟိုဘက်လှုပ်လိုက်ဒီဘက်လှုပ်လိုက်ဟိုဘက်ဒူးလိုက်ဒီဘက်ဒူးလိုက်ငကိုရုံးကအမူယာနဲ့မတူတော့တချို့တော့ငကကြီးတေတုံမကြီးနာနေကြရှိတဲ့ပုဂ္ဂိုလ်များနဲ့တူပါရဲ့ထိုင်တိုင်းပုံမှာဣရိယာမှုတော်တော်ကောင်းလို့မပြောင်းဘူးဒါပေမဲ့လည်းနည်းနည်းလေးလှုပ်လိုက်တယ်နဲ့ဒီဘက်ကဘူးရယ်ဆိုရင်ဒီဘက်ကလေးရင်လိုက်အပူထွက်သွားတာပေါ့ဒီဘက်ကဘူးရယ်ဆိုရင်ဒီဘက်ကလေးရင်လိုက်အပူထွက်သွားတာပေါ့ရှေ့ကဘူးရယ်ဆိုရင်နောက်လေးလှန်လိုက်အပူထွက်သွားတာပေါ့နောက်ကဘူးရယ်ဆိုရင်ရှေ့လေးကုန်လိုက်အပူထွက်သွားတာပေါ့ဒါကနာရာများတဲ့ပုဂ္ဂိုလ်တွေရဲ့အကျင့်ပုံစံဖြစ်မှာပေါ့အဲ့ဒါတော်ကောင်းလို့ဒီခန္ဓာကိုယ်ကပြနေတာပဲအေဟီလာဘမတ္တရှုဘန္တနေတိကောတမ္မပတိတဘောငကုံလုံးကအမူအရာတစ်ခုနဲ့တစ်ခုမတူတာကိုပြပါမိမယ်တစ်ခုကြည့်ပါယုတ်တရားကလည်းခေါ်တယ်နတ်တရားကလည်းခေါ်တယ်ယုတ်နတ်တရားတွေဟာတော်ကောင်းလို့ကံမျက်လုံးနဲ့ကြည့်လို့မမြင်ရဘူးလေဉာဏ်မျက်လုံးနဲ့ကြည့်မှသာလေမြင်ရမယ်အလုံးတဲ့ဒါကြောင့်တရားတော်ရဲ့စွာအားကိုသတော်ကောင်းလို့ဘယ်သောခါမှမမိပါနဲ့မမိတာကိုတခြားလားတတိလားတတိလို့ခေါ်တယ်ကဲလိုက်ပြီးတော့ဆိုတရားကိုလည်းစိတ်မှဆွဲအမြဲတရိယနေပါတခေါင်းဆိုတရားတော်လည်းဘုံကြီးစုကိုသတော်ကောင်းလို့ဘယ်သောခါမှမမိပါနဲ့မိလို့တော်ပါမလားမမိတာကိုတတိလို့ခေါ်တယ်မမိတာကိုဘာလို့ခေါ်မမိပဲခါတူဝါရဘောတော်ကောင်းအလုပ်တွေတို့မျက်ပွဲပြုလို့မရဘူးမမိပဲနဲ့တော်ကောင်းအလုပ်တွေလုပ်ရမှာပါလားလို့အာယုံလေးပြုမယ်ဒါကြောင့်တော်ကောင်းတို့တရားတော်ရဲ့ဂုဏ်တော်ကျေးဇူးတော်တို့ကိုလည်းတော်ကောင်းတို့ပဲတော့ခါမှမမိပါနဲ့နောက်တစ်ခါမြတ်စွာဘုရားရှင်ဘုရောမြတ်ကြီးကငါဘုရားရှင်ဘုရောမြတ်ကြီးရဲ့ဂုဏ်တော်ကျေးဇူးတော်တရားတော်ရဲ့ဂုဏ်တော်ကျေးဇူးတော်ရုပ်ခတ်တရေစေဖို့မိမိမယ်ဆိုရင်တဲ့နံပါတ်3တန်ဃာတော်ရှင်သူမြတ်တွေရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုသူတော်ကောင်းတို့ဘယ်တော့မှမမိပါနဲ့တန်ဃာဂုဏ်တော်ဘယ်နှပါရှိ5ပါး5ပါးရှိတယ်ဘယ်နှပါးရှိ5ပါးခေ5ပါးသူတော်ကောင်းတို့ရုပ်ခတ်ကြရအောင်သုံးပဋိပန္နောဘဂဝတောသာဝကတန်ဃောသုံးပဋိပန္နောဘဂဝတိနာသတ္တာတိပုရိသယုတံနိအထပုရိသပုက္ကလာဧသဗုဒ္ဓဝတောသဝကတံဘောအာဟုနိယောအာဟုနိယောဒက္ခိနိယောအနုတ္တရံပုညခိတံဝကတာတဏ္ဍရောရှင်မြတ်တည်းရေဂုံတော်ကျေးဇူးတော်ကသတော်ကောင်းတို့ကိုပါရှိတယ်တဏ္ဍာရောရှင်မြတ်တည်းရေဂုံကျေးဇူးကိုပဲတော့ခါမှမမိပါနဲ့အနုတ္တရံပုညကိတံလောကတာတဏ္ဍာရောရှင်မြတ်တည်းဆိုတာဘာနဲ့တူတယ်လဲရမြေကောင်းနဲ့တူတယ်တဏ္ဍာကုံကိုအာယုံပြုပြီးတော့သူတော်ကောင်းတို့ကြီးညိုတတ်တဲ့ပုဂ္ဂိုလ်တွေဖြစ်ကြပါစေအဲ့ဒါစီတော်တို့အခုအခါတစ်ခါလေးကြတော့အမျိုးမျိုးပုံပုံရှိတဲ့တဲကနေပြီးတော့ပြောကြဆိုကြဝိပန္နာတွေရှိကြတယ်ကိုဝေမန်လိုက်တယ်ကိုပြောလိုက်တယ်အရာကဆိုကြပါစို့သူတော်ကောင်းတို့ဇေရောကြီးတပါးကိုသူတော်ကောင်းတို့ပြမားလိုက်မယ်ဆိုရင်သီလသမာဓိပညာတရားတွေနဲ့ပြည့်စုံနေမယ်ဆိုရင်တိတ်ပြီးတော့အန္တရာယ်များတယ်မများဘူးလားများတာလားဒါရည်ကြည်တယ်တန်ဃာတော်ရှင်မြတ်တွေကလေယံကြီးကောင်းတဲ့တူတယ်ယနေ့ဆွေတော်မျိုးတို့သာသနာတော်ကိုပံ့ပိုးနေတဲ့အလူဒါနာတွေရတော်ကောင်းတို့မျိုးစီနဲ့တူတယ်။ဘာနဲ့တူတယ်။မျိုးစီမျိုးကောင်းတဲ့လေယာမြေစိုက်ကျိုးတဲ့ပုဂ္ဂိုလ်ဒီမှာမျိုးစီဆိုတာတည်တံ့ရှန့်ထားရတယ်။အဲဒါဆွေတော်မျိုးတို့စဘာပဲစိုက်ဆိုင်မြေပဲပဲစိုက်ဆိုင်တောင်းတလဲသမားကြီးများကတော်ကောင်းတို့စိုက်တော့မယ်ဆိုရင်မျိုးစီချန်ထားတယ်ဒါမှမဟုတ်ရင်မလောက်ဘူးဆိုရင်ဝဲတယ်ဝယ်တဲ့ကရွေးချယ်ပြီးတော့ဝယ်ရတယ်။ဒါမျိုးစီပဲ
ရောင်းတယ်လို့ပြောပြင်ပြောညားတော့လေဟုတ်ပြီဒါမျိုးစီတော့ဟုတ်ပြီလက်နဲ့ခွဲတာလားဆက်နဲ့ခွဲတာလားဆက်နဲ့ခွဲတာဆိုရင်သိပ်မယူခြင်းရဘူးအပေါက်နည်းလို့တဲ့လက်နဲ့ခွဲတာဆိုရင်အနာရော့သွားမယ်အပေါက်များတယ်ဒီလိုဆိုလိုတာဘူးအဲ့ဒါဆိုတော့မျိုးတို့အခုထောက်ပံ့လူတန်းနေတဲ့အလူဒီဒါဘာနဲ့တူသလဲမေးရင်မျိုးစိမ့်နဲ့တူတယ်ဘာနဲ့တူတန်ဃာတော်ရှင်သူမြတ်တွေကသတော်ကောင်းတို့လေယာမြေကောင်းနဲ့တူတယ်ဘာနဲ့တူသလဲလေယာမြေကောင်းနဲ့တူတယ်အဲ့ဒါသတော်ကောင်းတို့မျိုးစိမ့်ကောင်းကောင်းလေးလေယာမြေကောင်းပေါ်မှာစိုက်လိုက်မယ်ဆိုရင်အပင်ပေါက်လာမယ်အရွက်တွေအပွင့်တွေအပူတွေလက်တွေခက်တွေဝေဝေဆာဆာနဲ့အသုံးပြုဝင်ရမယ်မျိုးစီတော့ကောင်းတယ်လေယာဉ်မကောင်းဘူးဆိုရင်တော့တော်ကောင်းလို့ဖြစ်ပါမလားဖြစ်ပါပါဘုရားမျိုးစီကမကောင်းဘူးလေယာဉ်ကကောင်းတယ်ဆိုရင်ဖြစ်ပါမလားမဖြစ်နိုင်ဘူးဖြစ်နိုင်ပါမလားကဲလိုက်ပြီးတော့စုမျိုးကောင်းကိုရှာမျိုးကောင်းမှာစိုက်တော့ဖြာမျိုးကောင်းဉာဏ်ရည်လောင်တစ်ခေါက်ဆုံးပဲမျိုးကောင်းကိုရှာမျိုးကောင်းမှာစိုက်တော့ဖြာမျိုးကောင်းញ៉ៃតောင်းភូនីមបាវិញ ਨੇ សូខៃយင်តលွဲភិននេះមកសូលភូនីបានសូပြတာអើរ៉ាតរោកោលូអូលោកានេះមកសាយយឿនតមារីសបាតទេណောက်ជេរេតលេយាមីដែរមកសបាតទេណောက်ជេរេលេយាមីក៏លែកောင်းတယ်យ៉ាទីឧរុក៏លែកောင်းတယ်ពូរីលែមិនភ្ជាស៊ីវុស្រីញ៉ែတတင်းတော့ကျဲလိုက်ကြရတာအတင်း80အတင်း100လောက်ထွက်မယ်ကျဲတာကဘယ်လောက်လဲတင်းပြန်ရတာကအတင်း100အတင်း100ပဲပြောရအောင်တက္ကကြီးတို့ဥမာကြီးအများကြီးမရဘူးလားရသလားဒါလည်းပဲတိတ်ပြီးတော့အရေးကြီးတာပဲဒါကြောင့်တော်တော်လုံးတန်ခါတော်ရှင်စီမြတ်တွေလေယံမြေကောင်းတဲ့တူတယ်တဲ့ယနေ့ဇေတော်မျိုးတို့သာသနာတော်မြတ်ကြီးတည်ရှိနေတာရရှိဘုရောမြတ်ကြီးဟောကြားထားတဲ့အဆုံးအမကိုတော့သာသနာလို့ခေါ်တယ်။အဲဒီသာသနာကသူတော်ကောင်းတို့သီလသမာဓိပညာသာသနာဆိုတာအဆုံးအမသီလသမာဓိပညာမြတ်စွာဘုရားရှင်ဘုရောမြတ်ကြီးဟောကြားထားတဲ့တရားတော်တွေမကွယ်ပြောင်းအောင်တဲ့တန်ခါတော်ရှင်သူမြတ်တွေကထိမ့်သိဆောင်းလျှောက်ခဲ့တာယနေ့ချိန်ဒီတိုင်အောင်တဲ့ရှင်နေရှားရှားနေတဲ့သူတော်ကောင်းတို့တရားတော်တွေမနာရဘူးလားနားရတယ်လားအခုသူတော်ကောင်းတို့ပေတဲ့အကရာစာတဲ့အမှာစာထဲမှာမုပိတ္တကသုံးလို့ဆိုတာကအခုမှခရုံးကတန်ခါတော်ရှင်သမက်တွေနှုတ်တဲ့အာမုံဆောင်ပြီးတော့သူတော်ကောင်းတို့ဆောက်ရှောက်ခဲ့တာတင်းတင်းခဲ့တာဘိုးဘွားပြည်ပင်လက်ထက်ကနေသူတော်ကောင်းတို့ဆရာတကသာသနာသုံးပြညီမှာချမ်းသာရဆိုတဲ့အတိုင်းပဲဆောက်ရှောက်ခဲ့တာဒီသာသနာတော်ကြီးတန့်ဘဝအတွက်မကွယ်ပြောက်မှုရံတွေတိတ်တိတ်ဆောက်ရှောက်ခဲ့တာဒီနေ့ဒီကံအောင်မတင်ရဘူးလားထင်ကြသလားတန်ဃာတော်ရှင်ကြီးမြတ်တွေကိုလည်းမပန်းစင်မနှောစီပဲနဲ့ချမ်းသာဒုက္ခရဖို့ရံတွေယနေ့သူတော်ကောင်းဘုရားထောက်ပံ့ကြတယ်တန်ဃာတော်ရှင်ကြီးမြတ်တွေကလည်းမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားထားတဲ့တရားတော်တွေကိုသူတော်ကောင်းတို့ကွယ်ပြောက်မသွားရလေအောင်ထိတ်တိတ်ဆောက်ရှောက်ကြတယ်ကိုယ်လည်းတစ်မှကွယ်ပြောက်သွားတယ်ဆိုရင်ကောင်းမှာမလားကောင်းပါဘူးမကောင်းနိုင်ဘူးတက္ကကြီးတွေတော်မကြီးတွေဒါတိတ်ပြီးတော့အရေးကြီးတယ်အဲ့ဒါတန်ခါတော်ရှင်သူမြတ်တွေရဲ့ဂုဏ်တော်ကျေးဇူးတော်ဘယ်တော့မှမမိပါနဲ့မမိရင်ကုသိုလ်တရားတွေရော့မှလားတိုးမှလားတိုးပါလိမ့်မယ်တဲ့ကဲလိုက်ပြီးတော့ဆိုတန်ခါကိုလည်းစိတ်မှဆွဲအမြဲတည်းရနေပါအမြဲတည်းရနေပါတခါဆိုတဏ္ဍာရောရှင်သမြတ်တည်းရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုသတော်ကောင်းတို့မမေ့ပါနဲ့မမေ့ပါနဲ့ရုပ်ပတ်တရေဆင်နေမယ်ဆိုရင်သောတော်ကသောတော်ကသတော်ကောင်းတို့ကြောက်စိတ်လန့်စိတ်တွေပပျောက်တော့ပပျောက်တော့ပါလိမ့်မယ်ကြက်တိမွန်ကျင်ထားတာနေပပျောက်တော့ပါလိမ့်မယ်ဒါကြောင့်မြတ်စွာဘုရားရဲ့ဂုဏ်တော်လည်းမမေ့နဲ့တရားတော်ရဲ့ဂုဏ်တော်လည်းမမေ့နဲ့တဏ္ဍာရောရှင်သမြတ်တည်းရဲ့ဂုဏ်တော်ကျေးဇူးတော်လည်းပဲသတော်ကောင်းတို့မမေ့ကြပါနဲ့မေ့လို့တော်ပါမလားမေ့လို့မတော်ပါတဲ့တန်ခါတော်ရှင်သူမြတ်တို့ရဲ့ဂုဏ်တော်ကျေးဇူးတော်ကိုသတော်ကောင်းတို့အာယုံပြုပြီးတော့ပူဇော်တတ်ဖို့လိုတယ်။ဘယ်ယံမှာသိတာလဲ။အခုစီတော်မျိုးတို့ကထွန်ကားတဲ့ရက်ဒေသမှာနေခွင့်ရတော့နေနေရတော့သတော်ကောင်းတို့တခါတလေရတော့တန်ဖိုးမဲ့တတ်တယ်။သိပြီးတော့ရှားပါတဲ့နေရာကြတော့သိပြီးတော့သိတာလေ။တခါကြီးတွေတော်မှားကြီး
အဲ့တော့တန်ဖိုးတန်ဖိုးဆိုတာလည်းပဲတန်ဖိုးတိမှလည်းပဲတန်ဖိုးရှိတာတန်ဖိုးမသိရင်လည်းတန်ဖိုးမရှိနိုင်ဘူးတဲ့အဲ့ဒါဇီရောမျိုးတို့အဖိုးနဲ့ကတိုက်တန်တဲ့ဗရမယာကြီးတစ်လုံးနဲ့တထေးကြီးကနေပြီးတော့သူ့ရဲ့အခိုင်းစီကိုအိုးဈေးထဲမှာရောင်းခိုင်းတယ်အဲ့ဒီဈေးကဗာစီနဲ့အတိရွက်တည်းရောင်းတဲ့ဈေးထဲမှာတွားရောင်းခိုင်းတယ်သဘောတရားကတော်ကောင်းလို့10ခုတတ်မှတ်ကြတယ်ဒါပေမဲ့10ခုမဟုတ်ပဲနဲ့တော်ကောင်းလို့အခု20ပို့ပြီးတော့တောင်း30ဆိုရင်20တောင်းခိုင်းတာပေါ့ဗျာချုံပြောလိုက်တော့ဘယ်သူမှတော်ကောင်းလို့ဝယ်မဲ့ပုဂ္ဂိုလ်မရှိဘူးအဲ့တော်ကောင်းလို့ပြန်လာတော့တထေးကြီးကနေပြီးတော့ကဲဒီပစ္စည်းကိုစိတ်နေဗရမ ्या ကြီးအကြောင်းကြီးဝယ်တဲ့နေရာအဲ့ပုဂ္ဂိုလ်ကသွားရောက်သွားရောက်ပြီသွားပြတယ်ကြည့်တဲ့ပစ္စည်းနဲ့ကြည့်လိုက်တဲ့အခါကျတော့သိပြီတော့တံမိုးရှိတာသူသိသွားပြီ။မောင်ရဲ့တို့လည်းပဲကုံရောင်းကုံဝယ်သမားပဲ။တို့စီမှာလည်းရွှေတွေငွေတွေကြောင့်သမဏမများတွေတို့မှာလည်းပိုင်ဆိုင်ကြတာပဲ။ဒါပေမဲ့လို့မင်းပြတဲ့ပစ္စည်းကသိပြီတော့တံမိုးရှိနေတယ်ကွာ။တို့အကုန်ပေးလို့တော့မင်းပစ္စည်းမဝယ်နိုင်ဘူးတဲ့။နောက်ရောက်တဲ့ပုဂ္ဂိုလ်သိအောင်သွားတယ်။တထေးကြီးငါ့ကိုဘာလို့ရောင်းခိုင်းတာလဲ။ပစ္စည်းအသာလေးထုတ်ပြီးတော့တတိကြီးစီပြန်သွားပြီးတော့ဒါလေးပြေးတယ်တတိကြီးကတိတ်သဘောကြတယ်လူကြီးရဲ့စိတ်ကိုစမ်းသပ်တာရံဝတ္တတို့ကပစ္စည်းဟာတန်ဖိုးရှိတယ်ဆိုပေမဲ့လို့တန်ဖိုးမသိတဲ့ပုဂ္ဂိုလ်များရဲ့လက်ထဲရောက်သွားရင်တန်ဖိုးမဲ့သွားတတ်တယ်တန်ဖိုးရှိတယ်တန်ဖိုးသိတဲ့ပုဂ္ဂိုလ်များရဲ့လက်ထဲကိုရောက်သွားတဲ့အခါကျတော့ပို့ပြီးတော့တန်ဖိုးရှိတယ်တရောကောင်းတို့မှာပိုင်ဆိုင်ထားတဲ့တရောကောင်းတို့ယတနာတွေတန်ဖိုးမရှိတာလားရှိတာလားတံပိုးရှိတယ်ဒီနေ့ပြီးတော့ဘယ်လိုလိုပိုင်ဆိုင်ကြတဲ့ရွှေတွေငွေတွေကြောက်တာဗရမယာကြီးတံပိုးရှိတယ်ဒါမလို့တံပိုးရှက်လို့ရတယ်ရွှေတဘိဒါရှိတဲ့ပုဂ္ဂိုလ်တံပိုးရှက်လို့နေရာလာရတာတံပိုးဖြတ်လို့ရတယ်အခုဘုရားယရဏတရားယရဏသံဃာယရဏတတော်ကောင်းကိုတံပိုးဖြတ်လို့မရပါတံပိုးမကြီးလို့လားကြီးလို့လားတံပိုးတိတ်ကြီးလို့တံပိုးဖြတ်လို့မရဘူးတဲ့အဲ့ဒါစီတော့တို့တို့နိုင်ငံသားတွေရောက်တဲ့အခါကျတော့ပို့ပြီးတော့ထင်ရှားတယ်။ကိုစီမာတော်ကတော့တက္ကသိုလ်တော်မိုင်းကြီးဘောဘောလောလောတွေ့နေရတော့တတိမထားမိဘူး။ကိုကြတော့ဖယားဘူးဘူးလည်းတိတ်ခက်ခဲသွားတယ်။တန်ဃာတော်ရှင်သူမြတ်တွေတွေ့ဖို့ဆိုတာလည်းပဲတိတ်ပြီးတော့ခက်ခဲသွားတယ်။တရားတွေနားဖို့ဆိုတာလည်းပဲတိတ်ပြီးတော့ခက်ခဲသွားတယ်။တိတ်ပြီးတော့တို့တော်ကောင်းကနိုင်ငံသားမှနေတဲ့ပုံကိုယ်တွေတိတ်ပြီးတော့ထင်ရှားတာပဲ။အခုစီတော့တို့တို့အခုဒီမှာကတော့ပေါ်လိုက်တာတန်ဃာတော်ရှင်ကြီးမြတ်တွေဘုရားရှင်ကိုရုံးမြတ်ကြီးဟောကြားတဲ့တရားတော်တွေကိုနှုတ်ကုံဆောင်းပြီးတော့အာဟုဆောင်းပြီးတော့တတော်ကောင်းတို့ဆောင်းထားတဲ့မထေရမြတ်ကြီးကြီးကြီးညိုဆရာကြီးကြီးမထေရမြတ်တွေတတော်ကောင်းတို့အခု15ပါးတော်ဖြစ်သွားပြီတိပိကဆရာတော်ကြီးကြီးဆရာတော်ကောင်းတို့ဆရာတော်တန်ဃာတော်ရှင်ကြီးမြတ်တွေရဲ့ဂုဏ်ကိုအာရုံပြုပြီးတော့ကြီးညိုလိုက်ဆက်စမ်းပါတဲ့အခုတော်ကောင်းလို့မြတ်စွာဘုရားရဲ့သာသနာတော်ကိုစောင့်ရှောက်တဲ့နေရာမှာမြန်မာနိုင်ငံမှီတာမရှိသေးဘူး။ပညာရာမှာလည်းမြန်မာနိုင်ငံတော်ကောင်းလို့မှီတာမရှိသေးဘူး။ရှိသလား?မရှိသေးဘူး။ဒါသိပြီးတော့တော်ကောင်းလို့တန်ဖိုးထားစေခြင်းလို့အရေးကြီးလို့တန်ဃာတော်ရှင်သူမြတ်တွေရဲ့ကုန်းလုံးကိုအာယုံပြီးပြီးတော့ကြီးညိုကြပါမမိကြပါနဲ့။နောက်တော့မိပါရဲ့ဂုံကျေးဇူးဘာရဲ့ဂုံကျေးဇူးမိပါရဲ့ဂုံကျေးဇူးတဲ့လောကထဲမှာသူတော်ကောင်းတို့ကျေးဇူးရှိတဲ့ကျေးဇူးရှိတဲ့လူတိုင်းလူတိုင်းပြောကြပါသည်ကျေးဇူးဆက်ဖို့ကြတော့လူတိုင်းမိနေကြပါသည်ကျေးဇူးရှိတဲ့လူပြောတယ်ဒါပေမဲ့လို့ကျေးဇူးဆက်ဖို့ကြတော့မမိဘူးလားမိသလားမိနေတဲ့ပုဂ္ဂိုလ်ကြီးများတယ်တဲ့ကျေးဇူးတည်တဲ့ကျေးဇူးဆက်မှအတူတော်ကောင်းကျေးဇူးရှိတယ်ဆိုရင်ကျေးဇူးဆက်ပါဘယ်တော့မှမမိပါနဲ့ဒါဆိုတော်ကောင်းလို့မိပါလေစားနိုင်တော့မှကျွေးမယ်ဝတ်နိုင်တော့မှဆင်ထားမယ်တိမမငိုနဲ့တဲ့အဲ့ဒါတော်ကောင်းလို့အဖေနဲ့မိရှိတဲ့ပုဂ္ဂိုလ်များကရသော်ဖရာကကျေးဇူးဆက်ပုံလေးတရားတရားမရှိတဲ့မိပါတွေကိုတရားတရားရှိအောင်သီလမရှိသေးတဲ့မိပါတွေကိုသီလတရားတွေရှိအောင်တရားမနာခြင်းတည်းမိဘတွေကိုတရားနာခြင်းအောင်တရားအလုပ်တွေမလုပ်ခြင်းတည်းမိဘတွေကိုတရားတွေလုပ်ခြင်းအောင်လုပ်ဆောင်ပေးပါဒါအကောင်းဆုံးသောကျေးဇူးဆက်တဲ့ဤမရှိတော်မူဆိုတဲ့ပုဂ္ဂိုလ်များကတော့တဲ့ယနေ့တော်ကောင်းတို့
ပြုလုပ်တဲ့ကောင်းမှုကုသိုလ်တွေကိုအမြန်တမ်းတည်ပြုဝေကြမယ်။ဒါမိဘတွေကိုအကောင်းဆုံးသောကျေးဇူးဆက်တဲ့မိဘပဲ။ငါတို့မရှိတဲ့နောက်ပိုင်းမှာတော့ငါတို့သားတွေသမီးတွေကငါတို့ကိုငါတို့ကူးကွယ်ခဲ့တဲ့ဘုရားသာသနာတော်ကိုလည်းပဲဆောင်ရွက်ရလိမ့်မယ်။ငါတို့ကိုလည်းအမြန်တမ်းတည်ပြုဝေကြလိမ့်မယ်။ဒါကြောင့်တော်ကောင်းတို့မိဘတွေကတိတ်ပြီးတော့ကျေးဇူးကြီးမာတယ်သားသမီးများထံကနေပြီးတော့ရလို့တဲ့စိတ်ဘယ်တော့ကမှမရှိဘူးတဲ့မိဘတွေဟာပေးလို့တဲ့စိတ်ဆန္ဒပဲရှိတယ်တဲ့ဒါကြောင့်မိဘများဟာပရိဒါသမအစင်တဲ့အဲ့ဒါဆိုတော့တော်ကောင်းတို့ဖြစ်ရမှာလေကျောင်းဆရာမတယောက်အိမ်တော်ရသားကြလို့မြို့မှာကျောင်းဆရာမကြီးဖြစ်နေပြီအခုလိုစနေတနေ့ဦးနေဆိုရင်အိမ်ပြန်လာတယ်အဖေမိရှိတဲ့ရက်ဒေတာတော့အရက်ဒေတာပြန်လာတယ်အဖေနဲ့မိရသမီးပြည့်တဲ့ကိုကိုပြန်လာမယ်လို့များပြောရင်ဟိုကအဖေဦးအမေဦးကြီးတွေကသူတို့မျက်စီထဲမှာလေသူတို့သမီးလေးဟာခလေးလေးပဲလို့ထင်နေတာအဲ့ဒါဆိုတော့မြို့တော်တို့ကျောင်းဆရာမဆိုတော့လက်ဆွဲချင်းလေးနဲ့မဲတခါလဲအိမ်ပြန်လာတာအမေပြည့်တဲ့ကိုကိုသမီးပြန်လာမယ်ဆိုတဲ့ကိုကမိဖို့ကြောင့်လည်းမထွက်နိုင်ဘူးအော်သမီးကဒါလေးကြိုက်တတ်တယ်ဒီစားစားလေးသူမစားရကြဘူးတော့သူကကျောင်းဆရာမဆိုတော့ချက်လိုက်တာမိဖို့ကြောင့်လေးကတခါကြည့်တဲ့တော့မွားကြီးတခါတည်းမထွက်နိုင်ဘူးသမီးစားဖို့ရန်အတွက်အဖေပြည့်တဲ့ပုဂ္ဂိုလ်ကအကျန်းလေးကြီးတခါကြည့်တဲ့တော့မွားကြီးအစတည်းမှာခဲပြီးတော့သမီးလာမယ်လမ်းပြောနေတာအိမ်ရောက်လာပြီဆိုရင်အဖေနဲ့မိသမီးပိုက်စားတာပေါ့မိဖို့ကြောင့်လည်းဝင်ပြီးတော့စားတော့တာပဲပြီးအိမ်လေသွားပြန်လာအိုးအိမ်မှာရှိတဲ့သူမွေးထားတဲ့သားလေးတွေသမီးလေးတွေကြွေးနေလို့သောသောရောင်းသူတော်ကောင်းတို့ချင်းထဲမှာဂျိုင်လေးပါတယ်ဂျိုင်လေးထုတ်ပြီးတော့ဟင်းလေးတွေထဲဓမင်းလေးတွေထဲပြည်စီပေါင်းသိန်းတွေသွားပြီးတော့နှုတ်ဆက်အမေပြစ်တဲ့ပုဂ္ဂိုလ်မိဖို့ကြောင့်နဲ့ဝင်လာဟင်းလေးဓမင်းလေးထဲထားတာတွေ့တယ်ဩငါသမီးသူမွေးထားတဲ့သားလေးလေးသမီးလေးတွေကြွေးကျင်လို့နဲ့ဒူပါရဲ့အဲ့ဒါဓမင်းလေးတွေတိတ်ထဲတွေ့တယ်ဟင်းလေးလည်းအပြေးထဲတွေ့တယ်တကကြီးတို့ပြောမှာပြန်ပြီးတော့အုပ်ထားဓမင်းပြစ်တဲ့ပုဂ္ဂိုလ်ကကဲပြန်တော့မယ်ဆိုချင်းဆွဲပြန်သွားဟိုးအိမ်ရောက်တဲ့အခါကျတော့သူမွေးတဲ့သားတွေသမီးတွေကအမေပြန်လာပြီအဖိုးတွေဘွားတွေအမေကြီးတို့မိတို့ဆက်ဘာပါလဲပါတာပေါ့သားတို့သမီးတို့စားဖို့အမေယူလာတာအမေထည့်လာတာကောင်းပါကောင်းမဲအဲ့ကြတော့ဂျိုင်းလေးဖွင့်ပြတယ်သူထည့်တာတော့ကထမင်းဟင်းတူသေးလားဟင်းတွေကလည်းပဲအပြည့်ထမင်းတွေကလည်းပဲအပြည့်အဲ့ဒီခါကျတော့သူဂျိုင်းကြည့်ပြီးတော့မျက်ရည်တွေဘူဘူပေါ့ပေါ့ကျလာတယ်ကြည့်စမ်းငယ်စဉ်တောင်းရင်ကလေးဘဝကနေပြီးတော့ပညာတတ်ပုဂ္ဂိုလ်ကြီးဖြစ်ဖို့ရန်တဲ့ဟဲ့ဒီအပေနဲ့အမေကတို့ပညာမတတ်ခြင်းနေပါစီတို့လိုဆင်းရဲမှဆိုးလို့မွေးထားတဲ့သားလေးသမီးလေးပညာတတ်ပုဂ္ဂိုလ်ကြီးတွေဖြစ်ဖို့ရန်တဲ့တော်ကောင်းတို့စောင့်ရှောက်ခဲ့တာထိတ်သိမ့်ခဲ့တာအခုကျောင်းဆရာမဘဝရပညာတတ်ပုဂ္ဂိုလ်ကြီးဖြစ်ပါလျက်သားနေဒါကအဖေစားဖို့ဒါကအမေစားဖို့ဆိုပြီးတော့တော်ကောင်းတို့တစ်ချိန်တစ်ခါမှမပါဘူးပါဒါကအဖေကြီးဝဘူဒါကအမေဝဘူဆိုပြီးတော့တစ်ချိန်တစ်ခါမှဝယ်သွားဖို့လည်းမပါပါကတော့မိုက်တဲ့သားသမီးလောကထဲမှာရှိပါမလားဒါကဖြည့်ရမှန်းဒါကကြီးတွေတော်မာကြီးတွေအဲ့ကြမှာမျက်ကြီးတွေဘူဘူပေါ့ပေါ့ကြားလိုက်တာတဲ့ဒါကြောင့်တော်တော်ကောင်းတော့မိဘတွေစနိုင်တော့မှကြွေးပါဝတ်နိုင်တော့မှဆင်မသေးမှငိုပါနေအရေးကြီးတယ်တော်ကောင်းတော့သေးကနေမှကိုငိုလိုက်လို့ကိုအတန်းနေကြဒါကသားပဲဒါကသမီးပဲဆိုပြီးတော့မိဘတွေများဆွဲပြီးတော့များသေသွားမယ်ဆိုရင်ကမ္မဘဝပစ္စည်းရဲ့ဇာတိအပေလေးပါဇာတိတဲ့အပေရောက်ဖို့ပဲရှိတော့လေဒါကြောင့်တော်ကောင်းတို့မိဘတွေများတင်ကနေချင်းမငုံကြနဲ့ဒါလည်းပဲအရေးကြီးတယ်ဘုသူရာရှိဖို့အရေးကြီးလားကြည့်တယ်လားအရေးကြီးတယ်ဒါကြောင့်တော်ကောင်းတို့မိဘများရဲ့ဂုဏ်ကြီးစုကိုပဲတော့ခါမှမမေ့ပါနဲ့ဂျေဇူးရှိတယ်လို့သိရင်ဂျေဇူးဆက်ဖို့မမေ့ပါနဲ့မိဘကိုလည်းစိတ်မှဆွဲအမြဲတရိယာနေပါနောက်တော့ကဆရာသမားများရဲ့ဂုဏ်ကျေးဇူးဘာရဲ့ဂုဏ်ကျေးဇူးဆရာသမားများရဲ့ဂုဏ်ကျေးဇူးကိုလည်းပဲသူတော်ကောင်းတို့ဘယ်တော့ခါမှမမေ့ပါနဲ့ဆရာသမားများကလည်းပဲတိတ်ပြီးတော့ကျေးဇူးကြီးမှာပါတယ်တဲ့ဒီတာဘောင်းကဆရာကြီးတပည့်ဖြစ်တဲ့ပုဂ္ဂိုလ်တွေနဲ့ဟိုကန်းဆက်သွားပြီးတော့ရေမိုးချူးမယ်ဆိုပြီးတော့သွားတာဟိုနောက်ဆုံးတပည့်ကသတော်ကောင်းတို့အမေဦးကြီးလှန့်ထားတဲ့သဘောစကားတွေကနေပြီးတော့နှမ်းတို့ပြပဲတို့လက်လေးတစ်စုပ်ဆုပ်တယ်အမေဦးကြီးမြင်တယ်ဩသားလေးစားချင်လို့နဲ့တူပါရင်စားပါစေဗောဒေါက်တရီလာတယ်နှစ်စုပ်လူတယ်န
နောက်တနေ့လာတဲ့အကုန်လုံးကျုံထဲ့တယ်အဲဒီခါကျတော့အမေဦးကြီးတိမခံနိုင်တော့ဘူးဒီသာဘာမောက်ကဆရာကြီးနဲ့တပည့်ဖြစ်တဲ့ပုဂ္ဂိုလ်များကျမကဝိုင်းပြီးတော့နှိမ့်ဆက်နေကြပါတယ်ဒီသာဘာမောက်ကဆရာကြီးသွားနေတဲ့ခြေလမ်းရက်တန့်သွားတယ်ဩအမေကြီးဘာပြောတာလဲမသိဘူးအမေစောစောတော့ကအမေဘာပြောလိုက်တာလဲဆရာကြီးနဲ့တပည့်ဖြစ်တဲ့ပုဂ္ဂိုလ်တွေနှိမ့်ဆက်နေပါတယ်ဘယ်လိုဖြစ်လို့လဲအမေအဲ့ဒီတပည့်ဖြစ်တဲ့ပုဂ္ဂိုလ်နေတိုင်းနေတိုင်းသူ့အတိုင်းယူတဲ့အကြောင်းပြောတော့အမေရေတာတောင်းမှပါလေအမေချင်းနှံ့အောင်ကျွန်တော်ဘာလုပ်ပေးရမလဲအယောက်ပေးရမလားမေဒါတည်းမလိုပါဘူးကွယ်ကို့တပည့်ကိုဆုံးမဖို့လိုတာဟာအနန္တမရှိတဲ့ဒုံလေးနဲ့လက်လေးဖြန်းဆန်းဆိုပြီးတော့ဆရာသမားက၃ချက်လောက်ဒကာကြီးတွေတော်မှရိုက်လိုက်တာအရိုက်ခံရတဲ့ပုဂ္ဂိုလ်ကရှင်ဝင်ရဲ့သားတနည်းရှင်ပင်ဖြစ်မဲ့ပုဂ္ဂိုလ်ကြည်စမ်းဒီသာဘောကဆရာကြီးငါ့ကိုရိုက်တယ်ငါရှင်မင်းဖြစ်တဲ့နေ့ဒီဆရာကငါပြန်တတ်မယ်အညို့တိထားလိုက်တာဆရာသမားကသိတယ်ဩငါတကယ်သူ့ကိုကောင်းအောင်ငါဆုံးမတာငါ့ကိုသိရင်အညို့ထသွားပြီသိတယ်အဲ့ဒါတော့ကောင်းလို့လူရင်းတို့ရှင်တို့တော့ရှင်မင်းဖြစ်လာပြီရှင်မင်းဖြစ်တဲ့နေ့မှာပဲခေါ်ခိုင်းတယ်ဒီသာဘောကဆရာကြီးသွားဖို့ဆရာကြီးကမလိုက်ဘူးသိတယ်ငါကြီးတော်ပါကြီးနေရတဲ့ပုဂ္ဂိုလ်ဆိုတော့တတော်ကောင်းတို့စဉ်းစားမှုတွေးခုံမှုကနည်းနည်းလေးမရင့်ကျက်သေးဘူးရှင်ဝင်ဖြစ်ကလာပဲရှိသေးတယ်။ဒါကြတော့တတော်ကောင်းတို့နည်းနည်းလေးပြောချင်တာကအသက်20ရင်ခုန်တာနဲ့အသက်40ရင်ခုန်တာတူးသလားတူးပါဘူး။အသက်40ရင်ခုန်တာနဲ့အသက်60ရင်ခုန်တာတူးသလားအသက်60ရင်ခုန်တာနဲ့အသက်80ရင်ခုန်တာတူးသလားမတူးပုံလေးရှင်းပြတာဒကာကြီးတွေတော်ပါကြီးအရာပါမတဲ့ချိန်ကိုရဒုတိယတဲ့ချိန်ကိုရမလိုက်ဘူးတတိယတဲ့ချိန်ကိုရနောက်ပုံဆုံးချိန်ကြမှာလိုက်သွားတယ်ရှင်မင်းရလည်းအသက်တွေကြီးနေပြီဒီတဘောမကဆရာကြီးကလည်းအသက်တွေကြီးနေပြီဒါမှမဟုတ်သူတော်ကောင်းတို့အာဃာရမပြေဘူးအဲ့ဒါတကားတဲ့သူငငယ်တော့ကသူ့ကိုရိုက်ခဲ့တဲ့ဒီတဘောမကဆရာကြီးတတ်တတ်စီသိလိုက်တယ်ပြောလိုက်တဲ့အခါကျတော့ဒီတဘောမကဆရာကြီးကတတ်လို့ကတတ်ပါတခုတော့တော့ပြောပြရစီဒီသာဘောကဆရာကြီးကဘာပြောတယ်လဲသူငငယ်တုန်းကသာသူတော်ဘာပစ္စည်းခိုးခဲ့တုန်းကမရိုက်ခဲ့ဘူးယူခဲ့တုန်းကမရိုက်ခဲ့ဘူးဆိုရင်အခုလိုရှင်မင်းဖြစ်เสียအကြောင်းမရှိပါဘူးတဲ့သူ့ကြောင့်ပါနေရှင်မင်းဖြစ်တာပါအဲ့ဒီကကျတော့တရားကြီးတွေတော်မကြီးဩဟုတ်သားပဲဆရာရဲ့ကျေးဇူးကြောင့်ဟာဒီအကျိုးကျေးဇူးတွေခံစားငွေရှိတာပါလားဟိုတော့ကတော့တက္ကသိုလ်တော်မကြီးတွေငယ်တုန်းကသွားလိုက်ရင်ချက်ချင်းအသက်ခံရမှာအခုအသက်ကြီးလာတဲ့အခါကျတော့စဉ်းစားချင်းချင်းမှုတွေမရှိဘူးလားရှိသလားအသက်20လောက်လူငယ်လူရွယ်တွေတော်ကောင်းလို့ရံပြက်ပတ်ဆိုရင်ဒုံတိုင်းဖြစ်လိုက်ခြင်းနဲ့အသက်40ကျတော့နည်းနည်းချိန်သွားပြီဩမကောင်းဘူးစီမျိုးသားချင်းချင်းဘုံတော့မရှိသေးဘူး60ဖြစ်မယ်နေရာလုံးဝမသွားတော့ဘူးငါရွယ်ဖြစ်ရမယ်ရွယ်မဟုတ်တော့ဘူးချင်းချင်းသွားတယ်အဲတော့ဆရာသမားရဲ့ဂုဏ်ကြီးစုစေယံကိုလည်းစိတ်မဆွဲအမြဲတရိယနေပါအမြဲတမ်းတရိမရမလာရရမလားတရားဟောတာတဏှာရောရှိသွားပြီတို့ကြဘာမီတုံဖုံးကြီးလည်းဖြစ်နေမှလည်းဆိုပါသေးတယ်တရားနဲ့ကျေးဇူးဆက်ရှင်တို့ပါဆက်ရနိုင်မှပြီးမယ်ပြန်နိုင်မှလည်းနားနိုင်နေမို့လားမေအားတော့မရောသေးဘူးနားနိုင်မှလည်းပြရတယ်အဲ့ဒါတကယ်ကြီးတုံမကြီးဟိုဥပမာလိုလည်းဖြစ်နေမှဆိုပါသေးတယ်ရွာတဲ့ရွာမှာဆေးသွားကြည့်တာဆရာကြီးကဆရာကြီးရေယောဂါကြီးဖြစ်နေလို့ဆေးလေးတိုက်ပါအောင်အိုးကျုပ်ဆေးသုံးခွက်သားနဲ့ခင်ဗျားတို့ပျောက်ပြီဆရာကြီးကပြောတယ်နောက်ကဆရာကြီးနောက်ကဆေးအိတ်ကင်တဲ့ပုဂ္ဂိုလ်ကဆရာကြီးပြောတဲ့စကားကိုဘာပြောတယ်ဟုတ်လဲဟုတ်ပဲနဲ့သုံးခွက်သားနဲ့ပျောက်ပြီဟုတ်လဲဟုတ်ပဲနဲ့မဟုတ်ဘူးလို့ပြောနေငါဆေးတကယ်ပျောက်တယ်လေဒီလိုပြောတာပေါ့ဗျာအခုလည်းတကကြီးတဲ့တုံမကြီးတကယ်လို့72နိုင်တောင်ဟောမယ်နာမလားဆိုနာမမပြားဟုတ်လဲဟုတ်ပဲနဲ့ဒီလိုပြောအောင်ပါဘူးဗျအဲ့ဒါတော်ကောင်းတော့အခုဘုရားတရားတန်ခါယရဏသုံးပါးနဲ့တကွာမိပါဆရာသမားဘယ်နှမျိုးလဲ5မျိုးအနန္တောနန္ဒ5ပါးတဲ့ပူဇော်ရမှာကအာမိတ္တပူဇာဓမ္မပူဇာဘယ်နှမျိုးလဲ2မျိုးတဲ့အဲ့ဒါတော်ကောင်းတော့အခုဘုဒ္ဓမေတ္တရဏံအယေနတိဘုဒ္ဓံတရဏံကိစ္ဆာမိဘယမတဘာကုက္ကယမရှိတယမတဘာကုက္ကယမရှိသံဃာမတဘာကုက္ကယမရှိကုက္ကယမှာကမများဘူး၅မျိုးပဲရှိတယ်ဒ
တခါကြီးတောင်မကြီးအဲ့ဒီငါးမျိုးထဲကျော်လွန်နေမယ်ဆိုရင်ကိုယ်ကွယ်မှုတွေမားနိုင်တယ်ကိုယ်ကွယ်မှုတွေမားရင်တရဏဂုံပြတ်မယ်ဒီလိုတရဏဂုံပြတ်တာရင်ကိုယ်ကွယ်မှုမားလို့တရဏဂုံပြတ်တာရင်ဘယ်နှမျိုးရှိသလဲနှမျိုးရှိတယ်ပူဇော်ရမှာကိုယ်ကွယ်ရမှာကဘယ်နှမျိုးပဲရှိငါးမျိုးပဲရှိတယ်ဒါကပူဇော်ကံထိုက်တဲ့ပုဂ္ဂိုလ်ပူဇော်ရမှာကအာမိတပူဇာနဲ့ဓမ္မပူဇာနှစ်မျိုးပဲရှိတယ်။အဲ့ဒါတတော်ကောင်းတို့အိမ်မှာကိုယ့်ကိုယ်ကိုပြန်ပြီးတော့စစ်စစ်အောင်ပေါ့ဗျာ။အော်တို့ကိုယ်ပွဲမှုတွေမှန်နေသလား။တို့ကိုယ်ပွဲမှုတွေမှန်နေသလား။ဘုရားဘာသာဆိုရင်ပြည့်ရဲတဲ့တတ္တိစွမ်းအားရှိရမယ်။ဒကာကြီးတွေတို့မိုင်းဒီတရားနာပြီးသွားပြီ။နာပြီးရင်ပြင်းရပါစေ။ဒါပေမဲ့လို့တချို့ကြတော့ဒကာကြီးတွေတို့မိုင်းရိုးရရိုးရဆိုပြီးတော့ဉာဏ်မျက်လုံးတွေပွေပြောင်းနေတတ်ကြတယ်။ရိုးရမျက်လုံးဉာဏ်ရှင်သုံးနဲ့မှားနေတယ်ဆိုရင်အဲ့ဒီအမှားလမ်းကြီးကိုမလိုက်နဲ့။ပြင်တဲ့နာပြင်ရမယ်။အဲ့ဒါတကကြီးတဲ့ဓမ္မကြီးတွေဘုံဘုံတို့အာယုံဆုံးသားကြွာလား။အာယုံဆုံးသားကြွာတော့မေတ္တာရှင်ဆရာတော်နဲ့အာယုံဆုံးသားကြွာတယ်။ဆုံးပါလေစားပြီးသွားပြီတရားတွေပါရဟောပြီးသွားပြီ။ဆရာတော်ကမိတ်နေတရားကြီးတဲ့တော်မကြီးဒီကျွတ်ကိစ္စပြီးသွားပြီဆုံးလဲစားပြီးသွားပြီတရားလည်းဟောပြီးသွားပြီပြန်မယ်ဓမ္မဘုရားမပြန်ခင်တခုပြောเสียရှိတယ်အမိတ်ရှိပါဘုရားတရားကြီးဒီဇဂမကြီးဒီစီကအလူခံเสียရှိတယ်ဘာများလဲဘုရားတခြားမဟုတ်ပါဘူးဗျာဘုရားရှင်ဘေးမှာဘေးရတဲ့ဘေးမှာရှိတဲ့ဟာတွေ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 ကျွတ်လူလိုက်ဆန်းပါဆရာတော်တို့အလူခံမယ်ဆိုရင်တော့တူပါတယ်ဗျာမတူတူပဲတူခမယ်ဆိုရင်တူပါတယ်ဗျာတူတူလေးအဲ့ဒီခါကျတော့ဘုံကြီးနဲ့ကဲဒါဆိုရင်တော့ဟုတ်ပြီအကုန်လုံးအလူကန်နေဆိုခင်ရပဲထားခဲ့တယ်အကုန်လုံးအုံသီရောကလကာရီရောဘာရီရောမပြောဘောရောကားနောက်ခံနဲ့အကုန်လုံးထက်လာတယ်အုံသီတွေပါလောက်ပြလိုက်တယ်တာကူဂျိုလိုက်တယ်တခါကြီးတို့မှအဲ့ဒါဆိုတော့မျိုးတို့အခုနည်းနည်းစဉ်းစားကြည့်ဈေးပန်သွားဝယ်တယ်အုံဒီတလုံးတော့ပေးစမ်းပါဘာလို့ဘုရောမှာဘုန်းကြီးကြောင့်လူအိုးဘုန်းကြောင့်လူဆိုရတယ်မင်းမပါလဲရတယ်သူကအမိတူလဲရတယ်အိဆာမရှိဘူးဘုန်းကြောင့်လူမှာ ਉ ဟဲ့တို့အုံဒီတလုံးလားဘာလို့မှာပွဲတင်မလို့ဟိုအညာလေးကောင်းမစီရောအညာကောင်းကောင်းလေးမှာကြိုက်တာပွဲတင်မှုကြတော့အညာကောင်းကောင်းလေးဘုန်းကြီးရတော့တကကြီးတဲ့တော်မကြီးနေမိတူလဲရတယ်တဲ့ဘာမှမဖြစ်ပြက်နေလဲရတယ်ဘုန်းကြီးကြတော့ဒီလိုဟုတ်ဗျကိုယ်ပွယ်မှုတွေမမားစေနဲ့ဒကာကြီးတို့မကြီးကညာဝရိယသုံးဌာနနဲ့ကြိုးစားပြီးတော့ကြိုးစားမှသာနဲ့အလုပ်တွေအောင်မြင်မဲ့ဒါမမိတ်နဲ့တတော်ကောင်းတို့ဟုတ်ရဲ့လားအဲ့ဒါစီတော်မျိုးတို့ကခုဘုရားတရားသံဃာယရဏသုံးပါးနဲ့တကမာမိပါဆရာသမားတိတန်လင်ကိုယ်ပွယ်ရပူဇော်ရပါပဲကျန်တဲ့ຢာတွေကတတော်ကောင်းတို့ကိုယ်ပွယ်ရမှာမဟုတ်ပူဇော်ရမှာမဟုတ်ဘာလို့ရမှာလဲကိုယ်လုံးထားတဲ့ကောင်းမှုပူဇော်တွေကိုအမြတ်တမ်းပေးဝင်မယ်မေတ္တာတွေပို့သမယ်သူတို့ကမေတ္တာလိုချင်တာတကကြီးတွေတော့မာကြီးတွေခမည်းတော်ကမေတ္တာနဲ့ပေးတာမဟုတ်ဘူးကျန်တာတွေကအကုန်ပေးနေတာဟုတ်ဒါသတော်ကောင်းတို့ပြင်ရတဲ့တတ်သိရှိရမယ်နော်တချို့ကလည်းပြောတယ်ဩဘုန်းကြီးကတော့ဘုန်းကြီးလိုပြောမှာပဲတဲ့တို့ကလူဟဲ့မဘုန်းကြီးကြတော့နတ်ကြနေတာပဲအဲ့ဒါတကကြီးတွေတော့မာကြီးတွေအခုပူဇော်တဲ့နေရာမှာပူဇော်တတ်ဖို့မလိုဘူးလားလိုသလားလိုတယ်ဒါကိုဘုရားရှင်ကိုရောမြတ်ကြီးတော်ကောင်းတို့နိုင်မရှင်မလာကဏ္ဍတိပူဇံကြောတာမမပူဇံကြောနိနမဓမ္မနုဓမ္မံပရိပစ္ဆန္ဒယေဝမံပူဇိတိနာမမရှင်ကဘုရားရှင်ကိုရောမြတ်ကြီးဟာမလာကဏ္ဍတိသွန်သင်္ကန်းကြောင့်စီ၄ပါးသောအာမိတပူဇာဖြင့်ပူဇံပူဇော်မှုကိုကရုဏာပြုလုပ်သောပုဂ္ဂိုလ်တို့သည်မမငါဘုရားရှင်ကိုရောမြတ်ကြီးအားပူဇိတိနာမတကယ်ထိုက်တိုက်တန်တန်ပူဇော်သည်နာကရုဏတိပြုသည်မမီကြလေကုန်ဓမ္မနုဓမ္မသောဗုဒ္ဓံတရား၉ပါးအာရုံသောမကင်ပရိပါအခြင်းမြတ်ဖြင့်ပฏิပစ္ဆန္ဒယေဝပူဇော်သောပုဂ္ဂိုလ်တို့သည်တာလင်မံငါဘုရားရှင်ကိုရောမြတ်ကြီးကိုပူဇိန်တိနာမတကယ်ထိုက်တိုက်တန်တန်ပူဇော်သည့်ကရုဏတိပြုသည်မိကြလေကုန်၏။စွမ်းသင်္ကန်းကြောင့်စီ၄ပါးသောပစ္စည်းတွေလူယုံနေတဲ့တော့ငါဘုရားကိုကြည်ညိုတာမဟုတ်သေးဘူးတဲ့။ငါဘုရားရှင်ကိုရောမြတ်ကြီးကိုတကယ်ကြည်ညိုတယ်တကယ်ပူဇော်ခြင်းနဲ့ဆိုလို့ရှိရင်ဗာနဲ့ပူဇော်ရမှာလဲလို့မေးရင်တရားနဲ့ပူဇော်ရမယ်ဗာနဲ့ပူဇော်ရမယ်အဲကြောင့်ဝိပဿနာတရားတွေရှုဖို့ရတဲ့မြတ်စွာဘုရားက1992ကျိန်းတိုင်းတိုင်းမှာထားတယ်တတော်ကောင်းအလုပ်တွေလုပ်ကြ
သာယသမီးစီဝါရေရောင်းရင်ဝယ်ရည်နေပဲတော်ကောင်းကိုအချိန်ကုန်ပြီးတော့မနေကြနဲ့ဟောတော်ကောင်းလုပ်တဲ့ကူလည်းပဲလုပ်ကြပါမြတ်စွာဘုရားမမေ့ဘူးလားမေ့တယ်လားမြတ်စွာဘုရားရှင်ဘုရောမြတ်ကြီးမိန့်ထားတယ်တဲ့တော်ကောင်းကိုဘုရားရှင်ဘုရောမြတ်ကြီးတော်ကောင်းကိုဤကဲ့သို့သောဒေသနာတော်ကိုပဲရပေဒေသမှာတရင်သုံးပြီးတော့ဘယ်ပုဂ္ဂိုလ်အကြောင်းပြုပြီးဟောခဲ့ပါမလဲလို့မေးရင်မြတ်စွာဘုရားရှင်ဘုရောမြတ်ကြီးတက်တော်က80ဝါတော်က25ဝါပြည့်မြောက်တဲ့အချိန်နဲ့အဲ့ဒီအချိန်မှာမြတ်စွာဘုရားကခြေသာအနန္ဒာဟောကုသိနာယုံတကုံသားမောအင်းကြီးတော်ကြီးတဲ့ကိုတွားကြစို့မြတ်စွာဘုရားမိန့်လိုက်ပြီမြတ်စွာဘုရားမိန့်လိုက်တော့ရှင်အနန္ဒမရိမြတ်သံဃာတော်ရှင်သူမြတ်ဒီစူးစိပြီတကလားမြတ်စွာဘုရားနဲ့ကြွားသွားပါပြီအင်းကြီးတော်ကြီးတဲ့ရောက်ပြီအင်းကြီးတော်ကြီးတဲ့ရောက်တဲ့အခါကျတော့မြတ်စွာဘုရားကမိန့်တယ်ခြေသာအနန္ဒာငါဘုရားရှင်ကိုရောင်မြတ်ကြီးရဲ့ခန္ဓာကိုယ်ကြီးရဲ့အင်မတန်မှလေးလံလွန်းလာတဲ့ခြေသာအနန္ဒာပင်မလွန်းလာတဲ့အနန္ဒာငါဘုရားနားကျင်တယ်ငါဘုရားရှင်ကိုရောင်မြတ်ကြီးရဲ့ခန္ဓာကိုယ်ကဘာနဲ့တူသလဲလို့မေးရင်လောကထဲမှာလူတွေအသုံးပြုနေတဲ့လေအိုကြီးတစ်စီးရှိတယ်လေအိုကြီးပြတ်နေပြီမောင်းလို့မရတော့ဘူးဒါပေမဲ့အသိဉာဏ်ကျော်သွားတဲ့ပုဂ္ဂိုလ်တွေကဒီနေရာကကျူရင်ကျူရင်နဲ့တုတ်ချီနှောင်ပြီးတော့မောင်းနေနေတယ်လို့ပဲတဲ့အာဘိယရှင်ကိုရောင်မြတ်ကြီးရဲ့ခန္ဓာကိုယ်ကြီးကလည်းပဲသတော်ကောင်းတို့လဲမဲ့ကြီးတကယ်ကြီးလုံနေတာအစားနဲ့ဖြည့်ပေးရတယ်စီဝါနဲ့ဖြည့်ပေးရတယ်ဘဝအနေထိုင်နဲ့ဖြည့်ဆည်းပေးရတယ်ခြေသာအနန္တာအာဘိယပြန်မနဲ့အဲ့ဒါအာဘိယနားကျင်တယ်ပြောလို့မြတ်စွာဘုရားနားကျင်တယ်ပြောလို့ရှင်တဏ္ဍမရိမြတ်အသင့်ပါလာတဲ့သလုံးကြောင်ဆောင်လေးခင်လိုက်တယ်မြောက်ရကိုခေါင်းလဲအနောက်ရကိုမျက်နှာလဲမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးလျှောင်းတော့မူလိုက်ပြီတဲ့အနန္တဘဂဝါဒက္ခိနေတေယတေယကပေတိဘာတိပါဒအစ္ဆာတယတရောသမဇ္ဇတော်အနန္တထိုကနဘဂဝါဘုံတော်ချောပါသမိမယရှင်ကိုရောမြတ်ကြည့်သည်ဒက္ခိနိနာပတိနာလယနံပပြင်ပါရိလယချေပေါ်၌ပါရလဝဲချေကိုအစ္ဆာတယစင်ငယ်လွတ်တင်နား၍တတော်တတိရှိသည်ပြည်ဝေသမဇ္ဇတော်ပညာစင်ခြင်းနဲ့ပြည့်စုံသည်ပြည့်၍တိဟတေယံမြတ်သောရှင်သိမ့်မိအိချင်းကဲ့သို့အိချင်းမျိုးကိုကပ်ပြီးတည်ပြုတော်မူ၏။ဝါလည်းလျောင်းတော်မူ၏။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးမြောက်ရက်ကိုတော်ကောင်းသောကောင်းထားပြီးတကားလာအနောက်ရက်ကိုမျက်နှာလက်ဘာဒီလျာချေပေါ်၌ပါဒလဝဲချေကိုအစ္ဆဒယဇင်ငယ်လွတ်နေထား၍မထီတတိလီတင်ထားပြီးတော့မြတ်စွာဘုရားလည်းလျောင်းလိုက်ပြီ။မြတ်စွာဘုရားလည်းလျောင်းလိုက်တဲ့အခါဘာရှိသလဲ။တတိရှိတယ်။ဘာရှိသလဲ။ကာယဝေဒနာစိတ်ဓာတ်မှလေးပြတတိပဒံသူတော်ကောင်းအလုပ်တွေတရားတွေကျင့်တော်မယ်ဆိုရင်ကာယနုပဒနာပဲကျင့်ခြင်းဝေဒနာနုပဒနာပဲကျင့်ခြင်းစိတ်ဓာတ်နုပဒနာပဲကျင့်ခြင်းဓမ္မနုပဒနာပဲကျင့်ခြင်းအဲ့ဒီပုံမှာတတိအရေးကြီးတယ်ဘာအရေးကြီးတယ်လဲတတိအရေးကြီးတယ်တဲ့အခုမြတ်စွာဘုရားလဲလျောင်းလိုက်တယ်လဲလျောင်းခြင်းနာကနန္တရားလဲလျောင်းတဲ့ဟံပံမူယကယုတ်တရားသူမဟုတ်ငါမဟုတ်လဲလျောင်းတာနန္တယုတ်နိုင်ယုံနဲ့တိအမြင်ရှင်းလေလျောင်းကြီးအလုတ်တော့မြတ်စွာဘုရားတခြားရှိတာကတတိရှိတာလားဒါဆိုရင်စေတော်မြတ်တို့အခုတရားနာခြင်းနာကနန္တရားတရားနာတဲ့ဟံတန်အမူယာကယုတ်တရားသူမဟုတ်ငါမဟုတ်တရားနာတာနန္တယုတ်ဖြည့်ခြင်းနာကနန္တရားဖြည့်တဲ့ဟံတန်အမူယာကယုတ်တရားသူမဟုတ်ငါမဟုတ်ဖြည့်တာနန္တယုတ်နိုင်ုံနဲ့တင်းအမြင်ရှင်းတရားနာရင်တရားဖြည့်ရင်အလုတ်တော့တရားရှာခန္ဓာမှာရှိကိုယ်ခန္ဓာမှာတရားရှိတာတရားကြီးတွေတော့မာကြီးဟုတ်ရဲ့လားအခုဘုရားရှင်တော်မြတ်ကြီးလေးလျောင်းလိုက်ပြီဒီတခါလေးလျောင်းသာသည်နောက်တခါပြန်ပြီးတော့မထတော့ဘူးတဲ့မြတ်စွာဘုရားပရိနိဗ္ဗာန်ဆန်းတော့မယ်မြတ်စွာဘုရားဘာဖြစ်တော့မယ်ပရိနိဗ္ဗာန်ဆန်းတော့မယ်ဒါကြောင့်တရားကြီးတွေကဝန်းဝန်းတို့အိန္ဒိယမှာတရားကြီးတွေနဲ့တွေ့တယ်တရားကြီးတွေကလာရှောက်တယ်တပိတော့မြတ်စွာဘုရားပရိနိဗ္ဗာန်ဆန်းတဲ့နေရာရောက်တဲ့အခါကျတော့တပိတော့ဘလို့ဖြစ်သွားမှမသိဘူးဗျာတပိတော့မျက်ကြီးတွေကြာပြီတော့တပိတော့အတန်တော့မြည်တယ်ငုံမိတယ်ဗျာတပိတော့တို့ဒီတရားတော်တွေနားထားတော့အခုမြတ်စွာဘုရားပရိနိဗ္ဗာန်ဆန္ဒနေရာရောက်တော့ဒီကိုစီကိုရတ္တိတ္တမှာကဇာတသံဃာတော်တွေတရားတွေဟောတော့ဒီတရားတန်ကြီးကအယုံပြုတာလေဘုရားပရိနိဗ္ဗာန်ဆန္ဒနေရာရောက်တဲ့အခါကျတော့မျက်ကြီးတွေငုံမောပေါ့လူတော်ကြာငုံမိတယ်ဗျာတပိတော့မြတ်စွာဘုရားလွန်လိုက်တာသတိရလိုက်တာဗျာတက္ကကြီးတရားကလာလျှောက်တယ်ဟုတ်တာဟောတက္ကကြီးတွေတော်မာကြီးဘုရားရှင်ကိုရောမြတ်ကြီးပရိနိဗ္ဗာန်ဆန်တဲ့ပုံသဏ္ဍာန်ကြီးတွေ့လိုက်တဲ့အခါကျတော့ရှင်ထဲမှာလေသတော်ကောင်းတို့မပြောပြတာလာအောင်ဟောဘုရားရှင်ကိုရောမြတ်ကြီးပရိနိဗ္ဗာန်ဆန်သွားတဲ့နေရာမှာလားသတိတွေရပြီးတော့လွန်မိတာပေါ့အခုသတော်ကောင်းတို့မြတ်စွာဘုရားပရိနိဗ္ဗာန်ဆန်တော့မယ်
ရိမန်စံတော့မယ်ဆိုတော့တဏ္ဍာရောရှင်ကြီးများဒီရောလူတွေနဲ့ဒီမြမာတွေအကုန်လုံးပြီးကုန်ကြပြီ။ဟိုလူတွေနဲ့ဒီမြမာတွေကနေပြီးတော့တော်တော်ကောင်းတို့တက်တော့တင်ကြမြတ်စွာဘုရားဆိုတာနောက်တစ်ခါနောက်တစ်ကြိမ်ဖူးဖို့ဆိုတာမလွယ်ဘူးလားဘူး။ဒီတစ်ကြိမ်ဒီတစ်ခါတို့ကံစွာရှိသလောက်ဉာဏ်စွာရှိသလောက်တတိတရားနဲ့အမတ်တရားနဲ့တို့ပူဇော်ပွဲကြီးခြင်းမှကြမယ်။ဘုရားတဆူတဆူကုန်မှုဆိုတာလွယ်သလားမလွယ်ဘူးလေ။တတော်ဉာဏ်မြတ်စွာဘုရားဖူးဖို့ဆိုတာမလွယ်ဘူးတဲ့တို့ကံစွာရှိသလောက်ဉာဏ်စွာရှိသလောက်ပူဇော်မယ်ဆိုပြီးတော့တော်ကောင်းတို့အကုန်လုံးပူဇော်ပွဲကျင်းပါတော့မယ်တန်ခါတော်ရှင်သူမြတ်တွေမြတ်စွာဘုရားပရိနိဗ္ဗာန်ဆန်တော်မှာတည်တာဖြစ်တဲ့အတွက်ကြောင့်တန်ခါတော်ရှင်သူမြတ်တွေစူဝေးပြီးတော့ရောက်လာပါပြီအရှင်ဘုရားတော်မြတ်စွာဘုရားပရိနိဗ္ဗာန်ဆန်တော်မှာဘာများရှောက်တာဇီယာရှိပါသေးတယ်ဘုရားရှောက်တာဇီယာရှိရင်ရှောက်ကြပါဘုရားမထင်းမြတ်တပါသင်္ကန်းလက်တော်လေးထိုးပြီးတော့လက်ဦးလေးချပြီးတော့မနဝဗုဒ္ဓကြည်တော်မူသောမြတ်စွာဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့မျက်တော်ကိုဖူးလို့မမဝါသေးပါဘူးမြတ်စွာဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့တရားတော်တွေကိုနာကြားလို့မမဝါသေးပါဘူးမြတ်စွာဘုရားဒါကြောင့်မလို့မြတ်စွာဘုရားပရိနိဗ္ဗာန်မဆံမတော်မြတ်စွာဘုရားမြတ်စွာဘုရားပရိနိဗ္ဗာန်မဆံမတော်မြတ်စွာဘုရားမထမြတ်တပါးကထားပြီးတော့ရှောက်တယ်သိခြင်းတရားဆိုတာတော်ကောင်းလို့တားလို့ရတာလားမရပါဘူးသိတယ်သိတယ်ဆိုတာဘာရလို့သိခန္ဓာရလို့သိတယ်။ဇေရောပြုလို့သိတယ်ဆိုတာဘာရလို့သိ။ဉာဏ်လုံးဖွင့်ထားကြ။ဉာဏ်လုံးဖမိတ်ထားနဲ့။အာယုံပြူရင်ပြူရင်နဲ့ night သွားမှာစိုးလို့တက္ကကြီးတွေတော်မာကြီး။သိတယ်သိတယ်ဆိုတာဘာရလို့သိ။တက္ကဘုန်းကြီးကဘာထောက်ပြ။ခန္ဓာထောက်ပြတာတက္ကကြီးတွေတော်မာကြီး။ဒါကလည်းအပေးယူမြနေမှာ။သိတယ်သိတယ်ဆိုတာဘာရလို့ဘုန်းကြီးရလို့သိဆိုသွားရော။ဘယ်လိုလဲဖြစ်နေမှာလဲဆိုရသေးတယ်။မြတ်စွာဘုရားပရိနိဗ္ဗာန်ဆိုင်နေဆိုတာဘာရထားလို့အဲ့ဒါဆိုရင်ဇေရောမျိုးတို့လည်းတရားရတယ်လားခန္ဓာရတာလားနေရမာလားတရားမာလားတရားမဲ့ပုဂ္ဂိုလ်တွေကြီးပဲတဲ့ရှင်းနေနောက်နေတော့ကြွားတာပေါ့ဗျာမကြွားဘူးလားကြွားသလားဟောတဲ့ပုဂ္ဂိုလ်နားတဲ့ပုဂ္ဂိုလ်ဘာရတာခန္ဓာရတာရင်တည်တတ်တဲ့သဘောတရားမရှိလားရှိသလားဒါကြောင့်တော်ကောင်းတို့ကြွေးတော့လေမဆန့်ပြီးဆန့်တော့လေမကြွေးဘူးသိခြင်းတရားမြင်နေလောကထဲမှာပြောကြတဲ့နေမြင်ညမြင်အခုအဲ့လိုမဟုတ်တော့အခုမြင်အခုပြောင်းတဲ့ယောဂ၄မြတ်တက္ကကြီးတွေတော်မကြီးတွေများသွားပြီ96ပါးဆိုတာကြားဘူးလားအိုးအခုဒီလောက်မကားတော့ဘူးတက္ကကြီးတွေတော်မကြီးတွေယောဂ၄မများဘူးလားများသလားယောဂ၄များသွားပြီအဲ့ဒါဆိုတော့မျိုးတို့အခုဘုရားရှင်ကတော်မြတ်ကြီးပရိနိဗ္ဗာန်ဆံမဲ့ခန္ဓာရကိုသူတော်ကောင်းတို့လည်းပဲအခုခန္ဓာရရင်သိရမယ်ရှင်းနေနောက်နဲ့ကြွားမယ်တဲ့ရှင်းနေနောက်နဲ့ကြွားမယ်ဆိုတော့သူတော်ကောင်းတို့လည်းခံရတာခန္ဓာရတာလေဟောတဲ့ပုဂ္ဂိုလ်လည်းခန္ဓာရတာလေရှင်းနေနောက်နဲ့ကြွားမယ်ဒါဆိုတက္ကကြီးတွေမကြီးတွေအရင်သေးဘုန်းကြီးရဲ့နောက်မှသေးမကောင်းဘူးလားဘုန်းကြီးရဲ့နောက်မှသေးတက္ကကြီးတွေမကြီးတွေအရင်သေးပေါ့ဗျာရှင်းနေနောက်နဲ့တော့ကြွားမှာပေါ့အဲ့ဒါသူတော်ကောင်းတို့သံဃာတော်ရှင်ဒီမြတ်တွေအခုမြတ်စွာဘုရားပရိနိဗ္ဗာန်ဆန်တော့မယ်တစ်ပါးချင်းတစ်ပါးချင်းထပြီးတော့လျှောက်တယ်ဘုဒ္ဓနာနာဉ္ဇောနန္ဒကန္တော်နန္ဒတကုရောနန္ဒနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဆုံးမတဲ့တရားတော်တွေကိုနာကြားလုံးဝမဝသေးပါဘူးမြတ်စွာဘုရားမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့မျက်တော်ကိုဖူးလို့မဝသေးပါဘူးမြတ်စွာဘုရားမြတ်စွာဘုရားဒါကြောင့်မြတ်စွာဘုရားပရိနိဗ္ဗာန်မဆံပါနဲ့ဩမြတ်စွာဘုရားတန်ခါတော်ရှင်မြတ်တွေဓမ္မချင်းတစ်ပါးချင်းရှောင်နေကြပြီအဲ့ဒါတော်ကောင်းတို့ဓမ္မတော်ပုဂ္ဂိုလ်ကတော့ရရှိကြရောမြတ်ကြီးရဲ့မျက်တော်ကိုဖူးလို့မဝါသေးပါဘူးမြတ်စွာဘုရားတရားတော်ကိုနာကြားလို့မဝါသေးပါဘူးမြတ်စွာဘုရားမြတ်စွာဘုရားပရိနိဗ္ဗာန်ဆန္ဒဆိုလို့ရှိရင်ဘုရားတပည့်တော်လောကဥပမာအားဖြင့်ရှောက်ထားရမယ်ဆိုလို့ရှိရင်ဟိုယုဂန်တို့တောင်တိကနေဝန်းကြီးအခုချက်ချင်းထွက်ပြီးတကလားအနောက်ခေါ်ရာကျွန်းတို့ချက်ချင်းဝင်သွားသလိုတပည့်တော်တို့ခံစားရပါတယ်မြတ်စွာဘုရားနေမင်းကြီးအခုချက်ချင်းထွက်လာတယ်ချက်ချင်းဝင်သွားသလိုတပည့်တော်တို့ခံစားရတယ်ဒါကြောင့်မြတ်စွာဘုရားပြင်ကိုရောမြတ်ကြီးပရိနိဗ္ဗာန်မဆံမတော်မြတ်စွာဘုရားရှောက်ဘူးလားရှောက်သလားသိခြင်းတရားတားလို့ရပါမလားသိတယ်နေတယ်ဆိုတာဘာရထားလို့ဇေရောမျိုးတို့လည်းဘာရထားခန္ဓာဘဏ္ဍပကြက်လိုက်ပြီးတော့စမဲလူပဲခန္ဓာဝိရณะခန္ဓာသိဉေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာဘဏ္ဍပကြောကြည့်ပါဦးရူပေခန္ဓာခန္ဓာဘယ်နှပါတက
ကြီးတွေဥပမာဒီခန္ဓာ၅ပါးဆိုတာနားထောင်လို့တော့ကောင်းတယ်လူရဲ့ခါမိုးရွာတယ်လို့ပဲကိုနေရာကဖောက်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 ဒီနေရာကဖောက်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 ဒီလိုဖြစ်နေတာလို့ပဲအခုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးပြိဋိဘံစံတော့မယ်ဆိုတော့အိုးယဟန်တော်ကြီးမျက်ရည်တွေဘိုးဘောက်ဘောက်ကြားပြီးတော့တော်ကောင်းလို့တခါတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမျက်နှာတော်ကိုဖူးပြီးတော့မျက်ရည်တွေဘိုးဘောက်ဘောက်ကြားနေပါပြီတတထိုယံတော်ပေါ်တွင်ကုရုဇနာပေကုရုဇိယံတို့သည်အတုနီမျက်ရည်တို့ကိုတဏှာနေလုံးမျက်ရည်အိမ်ထဲမှာတိတ်တာခြင်းကနတ်သက်ခင်သူမစွမ်းနိုင်ကြလေကုန်မျက်ရည်တွေမကြမှုရံတွေတားဆီးတယ်ဘလို့မှတားဆီးလို့မရတော့ဘူးတဲ့ဒါပေမဲ့လို့တော်ကောင်းတို့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုကြည့်ပြီးတော့မျက်ရည်မကြတဲ့ပုဂ္ဂိုလ်တွေလည်းရှိပါတယ်ပုရုဇိယံတွေကတော့မျက်ရည်တွေကြတယ်ဟိုယန္တာမတိမျက်ကြီးတွေကတော့မျက်ရည်မကြတော့ဘူးခိနာသဝဓမ္မသံဝေဘောဥပ္ပစတိခိနာသဝအတောကင်းကွာယန္တာရှိမြပေါင်းတို့သည်ဓမ္မသံဝေဘောတရားပြင်းတင်းလန်းခြင်းသည်ဥပ္ပစတိကောင်းစွာမသိဖြစ်ပေါ်၍နေပါ၏။ဩမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးတော်ပရိနိဗ္ဗာန်ဆံရသေးတဲ့ဆိုလို့ရှိရင်ဒုလည်းပဲတနည်းကျရင်သိရမှာပါလား။ဥရုဇင်ယန္တိကတော့မျက်ရည်ဘူးဘူးပေါက်ပေါက်ကြတယ်။တရားသိမိသားပုဂ္ဂိုလ်ယန္တာပရိမြတ်ကြီးတွေကတော့မျက်ရည်ကြသေးလား။ကြပါပါဘုရား။မျက်ရည်ဆိုတာဒေါသတရားပဲ။ကိလေသာတရားမရှိတော့ဘူး။မြတ်ရင်မကြတော့ဘူး။အော်မရတော့ပရိနိဗ္ဗာန်ဆံရသေးတယ်ဆိုရင်ဒုလည်းပဲတနည်းကျရင်သိရမှာပဲ။တံခွေကမရှိဘူးလားရှိသလား။မရှိပါဘူးဗျာ။ယုံနဲ့ဓမ္မသင်္ခါရတို့ကူကဤဘုံဖြစ်လို့ဒုလည်းတဘုံစင်ဘွဲ့သူတနေပြင်ပေါက်လက်တဆွာဓမ္မတာကိုပညာဆက်ကူမြော်တော့ရှိ၍ယခုပင်လင်မောဟခင်ကဂျူတင်ကောင်းမှုကြိုးစားပြုတော့ယခုပင်လင်မနာခင်ကဂျူတင်ကောင်းမှုကြိုးစားပြုတော့ယခုပင်လင်မသိခင်ကဂျူတင်ကောင်းမှုကြိုးစားပြုတော့ယတုချင်းသောဤကာယမှာချုပ်ကြောက်ခန္ဓာသေပင်ငါဟုတတဝကိမေချစ်စင်းမင်းနှင့်မိပင်းပွက်လျက်ချိတ်အချက်နှင့်တစ္ဆကမှမရှိကြဘူးအပမဒိနာသိကွေတမ္မာတိတာဘယစကံလိုက်နာပွားသည်တရားလက်မလို့အကြစီနေမိငုံးဆရာတော်ဘုရားကြီးတော်ကောင်းလို့ဆုံးမထားတာမောခင်မှာတော်ကောင်းအလုပ်တွေလုပ်ပါမနာခင်မှာတော်ကောင်းအလုပ်တွေလုပ်ပါမသိခင်မှာတော်ကောင်းအလုပ်တွေလုပ်ပါတော်ကောင်းအလုပ်လုပ်ဖို့ရရွယ်အချိန်မဆွဲပါနဲ့အချိန်ဆွဲလို့တော်ပါမလားတော်ပါပါဘုရားအချိန်ဆွဲလို့တော်ဘူးတချို့ကြတော့တရားကြီးတို့မှအကြီးတွေဒုနဲ့မဆိုင်သေးပါဘူးအချိန်ဆွဲတယ်သိခြင်းတရားဆိုတော့တော်ကောင်းတော့အချိန်ဆွဲထားသလားဆွဲပါဘူးအခုလည်းသိနိုင်တယ်မနေ့ကလည်းသိနိုင်တယ်အချိန်မရွေးသိနိုင်တယ်တချို့ကတရားကြီးတို့မှအကြီးတွေဘုံကြီး၆တာရှိတယ်တပည့်တော်တို့ကဗျာဆရာတော်ကြောင့်မို့အသက်60ပြည့်လာမတရားသာအထုံးမဘုန်းကြီးကတော့ပြောတာပေါ့ဒကာကြီးတွေဓမ္မကြီးတွေကြောင်းလာပြီးတော့တရားအားထုတ်ကြသူတို့ကပြောတယ်60ပြည့်မှလာမယ်ဘုန်းကြီးကပြန်ပြောတယ်အသက်60ပြည့်ဘုန်းကြီးလက်မခံဘူးလို့60ပြည့်အသက်ကြီးသွားပြီလေဒကာကြီးတွေဓမ္မကြီးငငယ်ရွယ်ရွယ်သွေးသားကောင်းလို့လေတရားအားထုတ်တိုင်းမကောင်းဘူးလားကောင်းသလားကောင်းတာပေါ့ဗျာအဲ့ဒါမြတ်စွာဘုရားကအခုရှင်အနန္ဒမတိမြတ်ကိုခေါ်လိုက်ပြီရှင်သာအနန္ဒာပြီးပြီးသားအကြောင်းဘုရားရှိပါနဲ့သားနဲ့မင်းဘာလို့ငိုနေတာလဲအငိုတိတ်တော်ရန္တနာမတိမြတ်ဆိုတာကဒိဋ္ဌိဝိသိကိစ္စပြုတ်ပြီးတော့သောတာပန်တိအဘယ်တကားပိတ်ထားတဲ့ပုဂ္ဂိုလ်မြတ်စွာဘုရားကိုကြည့်ပြီးတော့ခုရှင်ရန္တနာမတိမြတ်ကခွဲရတော့မယ်ဆိုတော့တခါတည်းသတော်ကောင်းတို့မျက်ရည်ဘူးဘူးပေါက်ပေါက်ကြနေတာသောတာပန်တိထားတဲ့ပုဂ္ဂိုလ်နော်ဒိဋ္ဌိနဲ့ဝိသိကိစ္စပဲပြုတ်သေးတာအဲ့ဒါဘိဗိဒာကြောင့်တရားရှိပါလေတဲ့စိတ်ကမငိုတဲ့တော့အငိုတိတ်တော့ငါဘုရားရှင်ကိုယ်တော်မြတ်ကြီးကိုနောက်ဆုံးနေတဲ့လူတွေနဲ့ဒီပူဇော်ပွဲကြီးကျင်းပနေကြပြီစိတ်ကအနန္တမင်းမငိုနဲ့တော့အခုတော်ကောင်းတို့မြတ်စွာဘုရားရဲ့ခေါင်းရင်ရှင်ရင်မှရှိတယ်အင်ဂျင်ပန်းပွင့်နေအပွင့်နေရတော်ကောင်းတို့အကိုင်းကြီးညှိုးပြီးတော့ခေါင်းရင်မှရှိတဲ့အင်ဂျင်ပင်အရင်ကနေပြီးတော့ဖျားတိုင်အောင်ရှင်ရင်မှရှိတဲ့အင်ဂျင်ပင်အဖျားကနေပြီးတော့ရင်တိုင်အောင်တော်ကောင်းတို့ခေါင်းကြီးညှို့ပြီးတော့အပွင့်နေတခါတည်းတပွင့်ချင်းတပွင့်ချင်းလူတယောက်ကခြွေချသလိုပါပဲပူဇော်ပြီးတော့နေပြီအဲ့ဒါတော်ကောင်းတို့ချက်သအနန္ဒမင်းကြည်စမ်းသဗ္ဗပါဠိဘုံလာခောအနန္တယမကတလာအကလာပုပ္ပိဒိဋ္ဌတကရတသတိနာဩဂိတဏိဇောဂိတဏိအဘိပ္ပာဂိတဏိတတကရတပူဇာယအနန္တငါဘုရားရှင်ဓာတော်ပါ၌ခါသလိမ္မာဥညီဝအနန္တယမကတလာအင်းကြီးမိမျိုးတို့သည်အကလာပုပ္ပိအခါမဲ့ပွင့်ကုန်သောအပွင့်တို့ဖြင့်သဗ္ဗပါဠိဘုံလာပင်လို့ချုပ်ပွင့်ကုန်သည်ဟောတိပြေကုန်၏ဒီယမကတလာထုံရင်အင်းကြီးမိမျိုးတို့သည်တတကရတငါဘုရားအပူဇာယပူဇော်ခြင်းငါတတကရတငါဘုရား၏တတိယခန္ဓာကိုယ်တော်ကိုဩဂိတဏိအတက်မှုနိုင်ကျဲပြန်ပြီးပူဇော်ကြလေကုန်၏။ဧဇောဂိတဏိဘုံလံတပည့်တို့ဖြစ်၍ပူဇော်ကြလေကုန်၏။အဘိဗာဂိတဏိအဖန်တလဲလဲကျဲချင်ပြီးပူဇော်ကြလေကုန်၏။ခြေသာအနန္ဒာခေါင်းရင်ရှိမှကြည့်လိုက်။အင်းကြီးမတ်ငွေငါဘုရားရှင်ကိုယ်တော်မြတ်ကြီးကိုပူဇော်ပြီးတော့နေကြပြီ။ခြေသာမင်းတွေ့ရလားမင်းမြင်ရလား။
မနာပါဗျာတပီတော်တွေ့ပါတယ်တပီတော်မြင်ပါတယ်မြတ်စွာဘုရားဒါနဲ့ဘာဟုတ်တယ်မလဲဟိုနတ်သားနတ်သမီးတွေကငါဘုရားရှင်ကိုရောမြတ်ကြီးကိုနောက်ဆုံးအနေနဲ့သူတို့လည်းပဲပူဇော်ပွဲကြီးကျင်းပနေကြပြီဘာတွေနဲ့ပူဇော်မလဲလို့ပြီးတဲ့အခါကျတော့နတ်သန်းဝင်ကြီးတွေနဲ့ပူဇော်မယ်ဘာနဲ့ပူဇော်မယ်ဒိဗ္ဗံနိမိမန္တရဝပုပ္ပန္တိအန္တလိခပပတ္တန္တိဒါနိတတကတ္တတရိဏဩဂိရဏိဧသောဂိရဏိအဘိဗ္ဗာဂိရဏိတတကရတ္တပူဇာယအနန္တငါပြည့်ရှင်တတော်ပါ၌ခါစားလိမ့်မအူကြီးဘောအနန္တဒိဗ္ဗာဏိနတ်၌ဖြစ်ကုန်သောမန္တရဝပုပ္ပဏိမန္တရဝနတ်ပံပွင့်ကြီးတို့သည်အန္တလိကေကောင်းဝင်၌ပပ္ပရဏိကြကုန်၏ဒါနိမန္တရဝပုပ္ပဏိထံဘုနာပံပွင့်ကြီးတို့သည်တတကရတ္တငါဘယအပူဇော်ရပူဇော်ခြင်းငါတတကရတ္တငါပြည့်တတိဏခန္ဓာကိုယ်တော်ကိုဩဂိရဏိအထက်ဖွယ်၌ကျဲပြန်၍ပူဇော်ကြ၏ကုန်၏ဧသောဂိရဏိဘုံတော်တကယ်သို့ဖြစ်ပူဇော်ကြလေကုန်၏အဘိဗာဂိရဏိအဖန်တလဲနှင့်ကျဲပြန်၍ပူဇော်ကြလေကုန်၏ဟိုနတ်ပြည်ကနတ်သားနတ်သမီးတွေမန္တရဝနတ်ပန်းကုန်ကြီးတွေနဲ့မြတ်စွာဘုရားတတော်တညာမြတ်စွာဘုရားကိုဒီတဲ့ချင်းတော့အာရအောင်တို့ပူဇော်မယ်ဖူးမယ်ပူဇော်မယ်ဆိုပြီးတော့နတ်ပန်းကုန်ကြီးတွေနဲ့မပူဇော်ဘူးလားပူဇော်သလားပူဇော်ပါဘူးပူဇော်တယ်ရှင်သာအနန္တမင်းတွေ့လားမင်းမြင်လားမန္တဘာတပီတော်တွေ့ပါတယ်တပီတော်မြင်ပါတယ်မြတ်စွာဘုရားဒါတင်ပဲဟုတ်ဒီမှာလေတဲ့။ဟိုလက်ပြမှာရှိတဲ့စန္ဒဂုအမုံနေတဲ့။ဘာမုံနေ။စန္ဒဂုအမုံနေတဲ့အခုမြတ်စွာဘုရားကိုပူဇော်မယ်။ဒိဗ္ဗာနိဗ္ဗေသရသုံနာနိအန္တလိကပပတ္တန္တိ။ဒါနိတတကရတ္တသတိဏဩဂိရဏိအစောဂိရဏိအဘိဗ္ဗာဂိရဏိတတကရတ္တပူဇာယ။အနန္တငါဘုရားရှင်တော်ပါ၌ခါစားလိမ့်မဩညီဘောအနန္တ။ဒိဋ္ဌာနိနဲ့နိုင်ဖြစ်ကုန်သောသရရဆုံးနိစတကုမုတ်တို့သည်အန္တလိကေကောင်းဝယ်နိုင်ပပ္ပတန္တိကြကုန်၏။ဒါနိသရရဆုံးနိဒုစတကုမုတ်တို့သည်တတကရတ္တငါဘုရားပူဇော်ရပူဇော်ခြင်းငါတတကရတ္တငါဘုရား၏။တရိဒံခန္ဓာကိုယ်တော်ကိုဩဂိရဏိအတက်ဖို့နိုင်ကျဲ့ပြန်၏ပူဇော်ကြလေကုန်၏။ဧသောဂိရဏိဘုံရတကဲ့သို့ဖြစ်၍ပူဇော်ကြလေကုန်၏။အဘိဗ္ဗာဂိရဏိအဖန်တလဲလဲကျဲ့ပြန်၍ပူဇော်ကြလေကုန်၏။စိတ္တအနန္တမင်းတွေ့လားမင်းမြင်လားမန္တဘာဘုဒ္ဓကြီးတော်မူသောမြတ်စွာဘုရားတပည့်တော်တွေ့ပါတယ်တပည့်တော်မြင်ပါတယ်မြတ်စွာဘုရား။ဟိုနတ်ကြီးကနေပြီးတော့စန္ဒဂုအမုံနေပူဇော်လိုက်တာတဲ့အခုလိုဆောင်းခင်းကာလမနေ့မုန်းတော့အောင်လေးရောက်တဲ့ချိန်နဲ့ကွင်းမင်းကြီးကိုကြည့်လိုက်ရင်တခါကြည့်တယ်တော့မာကြီးတခါတဲ့ဖြူခွေးပြီးတော့နေတာပဲ။တခါကြည့်တယ်တော့မာကြီးကညို့ရမလို့တိတ်တွေ့ခြင်းမှတွေ့ရမယ်။ဘုသူတော်ကောင်းတို့ဘုံမတော်ရက်သေးတာမော်ပြီးလို့ဆိုရင်တော့နေ့နေကြပြီးတော့ကာဒီတော်မောင်းလို့မရဘူးနေ့နေကြဖွေးနေတာပဲအဲ့ဒါလိုပဲမြတ်စွာဘုရားပရိနိဗ္ဗာန်ဆန်တော့မယ်ဆိုတော့နတ်သားနတ်သမီးတွေကသူတို့နတ်ပြည်မှာရှိတဲ့စန္ဒဂုအမုံနေနဲ့သူတော်ကောင်းတို့မပူဇော်ဘူးလားပူဇော်သလားပူဇော်တယ်ဘုဒ္ဓရှင်တော်ကဘုံမတော်ပသိဘက်ကနေပြီးတော့ရန်ကုန်တရားနာဟော7နိုင်7နိုင်လောက်ပြီးပြန်သွားဟို2နိုင်လောက်ရောက်မနေ့နေ့တိုင်းထားတရားစကံဘုရားယောဂီတရားဟောအဲ့မှာတော်တော်မင်းနေကြပြီးတော့နေတော့ဩဘုရားရှင်ဘုရောမြတ်ကြီးပရိနိဗ္ဗာန်ဆံတော်ကစတဲ့ကူအမုံနဲ့ပူဇော်တာဖွေးနေတာပဲတန်ရှင်းနေတာပဲဒီလိုပဲရှိမှာပဲအဲ့ဒါတော်တော်တို့ဟိုနတ်တွေနတ်ပြည်မှာနတ်သားနတ်သမီးတွေတခါတည်းအတိအမုံကကုန်နေတဲ့မြတ်စွာဘုရားကိုလည်းပူဇော်တယ်မပူဇော်ဘူးလားပူဇော်သလားပူဇော်တယ်အဲ့ဒါမြတ်စွာဘုရားကစိတ္တအနန္တမင်းတွေ့ရလားမင်းမြင်လားတပည့်တော်တွေ့ပါတယ်မြင်ပါတယ်ဘုရားအဲ့ဒါလိုလူတွေလက်တွေမြမာတွေကငါဘုရားရှင်ဘုရမကြီးကိုပူဇော်ပြီးတော့နေပြီပူဇော်ပြီးပူဇော်ညတော့လဲပဲသူတို့ပူဇော်တဲ့အပူဇော်ဟာငါဘုရားရဲ့အကျင့်မဟုတ်သေးဘူးမြတ်စွာဘုရားမမိန်ဘူးလားမိန်သလားမိန်ပါဘူးဗျာအဲ့ဒီခါကျမှမြတ်စွာဘုရားရဲ့အကျင့်ကဘာလဲမင်းရင်ဓမ္မတို့ဓမ္မလောကုတ္တရာတရား၉ပါးအားလျော်သောမဂ်ကင်ပฏิပတ်အခြင်းများဖြင့်ပတိပဇာနာယဝပူဇော်သောပုဂ္ဂိုလ်တို့သည်တာလင်မန္နာဘုရားရှင်ဘုရောမြတ်ကြီးကိုပူဇေတိနာမှာတကယ်ထိုက်ထိုက်တန်တန်ပူဇော်သည်ကရုဏတိပြုသည်မိကြလေကုန်၏မြတ်စွာဘုရားကိုတကယ်ကြည်ညိုတယ်ဆိုရင်တရားနဲ့ကြည်ညိုရမလားတရားနဲ့ကြည်ညိုရမလားတရားနဲ့ပူဇော်ရမယ်တရားဓမ္မနဲ့ကြည်ညိုရမယ်တဲ့အခုတော်ကောင်းတို့ပူဇော်ဝဲကြီးမကျင်းပါဘူးလားကျင်းပါလားတရားနဲ့ပူဇော်ရလားတရားနဲ့ပူဇော်ရလားတရားတော်ကောင်းတို့ငါဘုရားရှင်ဘုရောမြတ်ကြီးဟောကြားထားတဲ့တရားတော်တွေမကွယ်မချင်းသောတာပန်တဂရကအနာဂံယန္တာပေသောကမမစိတ်သုံးပါမြတ်စွာဘုရားတရားရှိနေရင်အရိယာနေပေသောအကုန်လုံးရောက်နိုင်တယ်အလုံးလုံးဖို့ပဲလိုတယ်သူတော်ကောင်းအကျင့်နေမလုံလတ်လို့သလားတို့တော်ဒါနနဲ့ပြည့်စုံပြီသီလနဲ့ပြည့်စုံပြီသမထတရားနဲ့ပြည့်စုံပြီဆိုပြီးတော့ရောင်ရင်းတည်နေပြီးတော့မနေမဲနဲ့ဝိပဿနာအလုံးလည်းပဲသူတော်ကောင်းတို့မလုံရမှလားလုံရမှလားက
ခန္ဓာဘယ်နှပါရတာတဲ့ခန္ဓာ၅ပါးအပြောကတော့လူချမ်းသာနတ်ချမ်းသာမြမချမ်းသာလို့ပြောပါရဲ့သူတော်ကောင်းတို့ခန္ဓာရတာတော့ဘာသစ္စာလဲမင်းရင်ဒုက္ခသစ္စာဘာသစ္စာလဲဒုက္ခသစ္စာသီတာကမကသစ္စာသေသောတာကသမုဒိယသစ္စာနောက်အနာကမှာခန္ဓာမရတာကနိရောဓသစ္စာတဲ့ဒါကြောင့်မြတ်စွာဘုရားကိုတကယ်ကြည်ညိုတဲ့တကယ်ပူဇော်ခြင်းနဲ့ဆိုရင်တရားနဲ့ပူဇော်ရမှာလားတရားနဲ့ပူဇော်ရမှာလားဒါကြောင့်သူတော်ကောင်းတို့အခုတရားနဲ့ပူဇော်တာလားတရားနဲ့ပူဇော်တာလားတရားနဲ့ပူဇော်တာပူဇော်တာကဘယ်နှမျိုးအာမိတပူဇာဓမ္မပူဇာအာမိတပူဇာဆိုတာကသံသင်္ကန်းကြောင့်စိတ်၄ပါးသောပစ္စည်းတွေနဲ့လူတဏ္ဍာကိုအာမိတပူဇာဓမ္မပူဇာဆိုတာကခန္ဓာ၅ပါးယုံနာဓမ္မသင်္ကာရတရားတွေကိုဖြစ်မှုပြမှုရှုမှတ်ပြီးတော့သူတော်ကောင်းတို့ဝါမြန်ပြီးတော့နေတာအကျင့်နဲ့ကျင့်နေတာကိုတော့ဒါတရားနဲ့ပူဇော်တဲ့ဓမ္မပူဇာလို့ခေါ်တယ်။ဟုတ်ရဲ့လား?မှန်ပါဗျာ။ဒါကြောင့်တော်ကောင်းတို့ယရဏသုံးပါးရဲ့ဂုံကျေးဇူးအမိဘဇန်သမားတွေရဲ့ဂုံကျေးဇူးကိုမမိတ်လို့တန်းနေဒီနေ့ပူဇော်ပွဲကြီးမကျင်းပါဘူးလားကျင်းပါသလား?မှန်ပါဗျာ။တတိမရလို့လားရလို့လား?မှန်ပါဗျာ။တတိဆိုတာအမတ်ရတာအောင်းမေးတာစင်ရင်နာလို့တော်ကောင်းတို့တတိလို့ခေါ်တယ်။အဲ့ဒါတော်ကောင်းတို့တတိဆိုတာအမှရနေတာအမြဲတမ်းဆင်ခြင်နေတာအမြဲတမ်းနှလုံးသွင်းနေမယ်ဆိုရင်တော်ကောင်းတို့ရဲ့တဏ္ဍာမကုသိုလ်တရားတွေမတိုးဘူးလားတိုးမှာလားတိုးပါပါဘုရားဒီနေ့ဟောပေးတာကဘာတရားမမိတ်ဘေခာတိုးဝါရာပြန်ပြောမမိတ်ဘေခာတိုးဝါရာတရားပြီးတော့မယ်ဆိုမှာဒကာကြီးတော်မကြီးကိုမိတ်ရင်ပြန်ဆက်လက်အောင်မယ်နော်အဲ့ဒါတော်ကောင်းတို့ယတနာသုံးပါးရဲ့ဂုံကျေးဇူးအမိဘဆရာသမားတို့ရဲ့ဂုံကျေးဇူးမမေ့ဘဲနဲ့သာပူဇော်မယ်ဆိုရင်ကောင်းကျိုးချမ်းသာတွေမရဘူးလားရပါလားဒါကြောင့်ကောင်းကျိုးချမ်းသာတွေရဖို့ရန်တဲ့ဘယ်တော့ခါမှမမေ့ဘဲနဲ့သူတော်ကောင်းတရားတွေပွားတည်တဲ့ပွားများတည်တဲ့ညာအောင်ကြိုးစားပွားများအားထုတ်ကြပါလို့တိုက်တွန်းဆန္ဒပြုရင်းနဲ့အပမဒိနာဘိကဝေတံပါတိတအပမဒိနာမမေ့မလျော်မပေါ့မစံသောအပမဒခောညာတတိတရားဖြင့်တံပါတိတပြည့်စုံအောင်ထိန်သိမ်းဆောင်ရှောက်နိုင်သည်သူတော်ကောင်းမိသားစုပုဂ္ဂိုလ်သူပုဂ္ဂိုလ်များများဖြစ်ကြပါစေကုန်သတည်းမေတ္တာရှိတာกรุณาอาภิสุบะหอจาเสียรอศีลผู้เป็ดเพียเสร็จแล้วฤตบะปูชาอนุโลมเวญญาณนี้ติงงานอาศิโก